ဲ့တခုပဲကျွန်တော်ဒီညမှာဒီ PC ရဲ့လူငယ်တွေကိုချီးကျူးတာတခုရှိတယ်ချီးကျူးတာတခုရှိပါတယ်ဘုရားရှင်မင်းတော်ရောက်တယ်ဘုရားဥစ္စာရှိခိုးတယ်တို့တို့ကတို့ဒီဝါရဖြံဖို့ပဲတပုန်ရဲ့ပြေရဲ့ဘလူးပြေဘုရားတေချာရှိခိုးတယ်ရှိခိုးပြီးတော့မှတို့ကဆက်ပြီးတော့ဟောပြတယ်ဆိုတော့ဘာပြောဘုရားရှင်မင်းတော်ရိုက်တာတော့ရိုက်ရောက်ပြီးတော့ဘုရားရှိခိုးတာလေးတော့ဒါတို့ရဲ့ဒီဘာသာရေးအသိလေးတွေအသိဉာဏ်လေးနည်းနည်းရှင်းနေသေးတာတော့ဘာပြောမင်္ဂလာပါခင်ဗျာ The Bravest Time YouTube Channel နဲ့အားလုံးကိုကြိုဆိုပါတယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့တို့လိုက်ကြည့်အောင်နော်ဒီနေ့ညအတွက်ပထမဆုံးပြောရမယ့်အကြောင်းအရာကတော့တောင်ကြီးတစောင်းတိုင်းဖွံ့ဖွဲမြင်ကွင်းလေးတွေပေါ့ဗျာဒါကတော့တောင်ကြီးစောင်းတိုင်းဖွံ့ဖွဲမြင်ကွင်းလေးတွေကျွန်တော်တို့ခုဆိုရင်ဒီအားလုံး Telegram တွေမှာ Facebook တွေမှာ TikTok တွေမှာအများပြားတွေ့ရတယ်မို့ပေါ့နော်ဘာပဲပြောတောင်ကြီးစောင်းတိုင်းအောင်မြင်စွာဖွံ့ဖွဲလေးဖွင့်ပြီးတော့တကယ်ကိုဟိုကြည့်ရတာစိတ်ချမ်းသာတယ်ဗျမိဘမြန်နေပြိုင်နေအိုးတက်သွားပြီးတော့တကယ်ကိုကြည့်ရတာဟိုကိုယ်တိုင်ရှောင်းနေတဲ့ကဲ့သို့ခံစားရပါတယ်။ထောက်ကြီးတောင်တိုင်းပွဲတော့နှစ်တိုင်းနှစ်တိုင်းလဲစီကားတဲ့ပွဲတော်ကြီးပါ။ဘာပဲပြောအခုလဲပုံမှန်တိုင်းစီကားပြီးတော့တကယ်ကိုပဲလူတွေကြားထဲမှာအာပျော်စရာတစ်ခုဖြစ်တယ်။ဟိုစိတ်ချမ်းသာစရာတစ်ခုခုနတိုင်းပြည်ရဲ့ရှုပ်ထွေးတွေရဲ့ဟိုစိတ်ပင်ပန်းဖြစ်နေရတဲ့ကိစ္စတွေအကုန်လုံးနဲ့ရှင်းလိုက်ရင်ဒီကိစ္စလေးရဲ့ဘာပဲပြောဒါဒီကိစ္စတော်တော်လေးကိုစိတ်ပိုင်းဆိုင်ရာအရာကျွန်တော်တို့လူတွေကိုအပန်းပြေသွားစေနိုင်တယ်ပေါ့နော်။ဒါပါ။အဲ့တော့သွားကြတယ်ပြောကြတယ်လူတွေကြည့်ပြီးဝမ်းသာပါတယ်။ဟိုကိုအားလည်းအကြပါတယ်နော်တောင်ကြီးတောင်တိုင်းပေါ်တော့အခုနေပြည်တော်မှာလည်းငါတို့တွေလာလေကြအောင်ဗျမာရဝီဇီယာလုပ်ဖို့ရှိတယ်ပေါ့မာရဝီဇီယာရှိတယ်မာရဝီဇီယာကြီးကတကယ်ကိုဟဲဗီအကြီးသူတို့ဒီတောင်တိုင်းပေါ်တော့ကြီးလုပ်ပေါ့နော်လုပ်နေပြီပေါ့နော်အဲ့တော့ဘာပဲပြောဒါလည်းကျွန်တော်လာပြီးတော့ဖူးဖို့ဥညောဖို့တင်တယ်လို့ပဲအကြံပြုခြင်းဒါတစ်ချက်နောက်တစ်ခုကတောင်တိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့ message လေးပေးခြင်းလို့ဒါတွေကိုအစချီပြောနေတာပါဟောဆိုခုနတောင်ကြီးတောင်တိုင်းဆိုလို့ရှိရင်လေမိုးကနည်းနည်းလေးမငြိမ်ဘူးပေါ့ဗျာမိုးမငြိမ်တဲ့ခါကျတော့နည်းနည်းဒီနေ့မှမနေ့ကညမှတေချာဖွင့်နိုင်ရတာပေါ့နော်အဲ့တဘောပါဒါပါတော့အခုဟိုတစောင်းတိုင်းပတ်သက်ရင်ကျွန်တော်တို့သတိပေးချင်တာတော့ကျွန်တော်တို့တစောင်းတိုင်းနဲ့ပတ်သက်ရင်ဗုဒ္ဓဘာသာဝင်တွေအရင်ပြောကြပါကြတာရှိတယ်ကျွန်တော်ဒီနေ့မှအပျော်ရေရနေပြီးတော့သူများအမြင်ဆောင်စရာကိစ္စတွေမဖြစ်အောင်တော့ဆင်ခြင်ကြဖို့တော့တိုက်တွန်းခြင်းနဲ့အကြံပြုခြင်းနဲ့ဟိုပြောတာပြောလို့ရပါတယ်ဒါပေမဲ့တစောင်းတိုင်းပွဲတော်ဆိုတာကထိန်လှဲ့တာကကထိန်လှဲ့တာတစောင်းတိုင်းကထိန်လှဲ့တာအကားရောဖြစ်တော့လို့မကောင်းဘူးအခုကကျွန်တော်တို့ဒီမြို့ပြတွေမှာဆိုလို့ရှိရင်ကထိန်ထက်တာကတော်တော်ကြောက်စရာကောင်းအောင်ဆိုးတယ်။နေရီမှာလည်းတူတူပါပဲ။နေရီမှာတူတူ။ဆိုတော့နေပြီးတော့လောက်ပဲနည်းနည်းညိနေ။ကျန်တဲ့နေရာတွေတော်တော်များကျွန်တော်တို့သိရတယ်တော့ပေါ့နော်။ဟိုတည့်ရဆိုရင်ရန်ကုန်ကဆိုရင်ပင်လုံလမ်းမကြီးပေါ်မှာဟိုမြင်ရတဲ့မြင်ကွင်းတစ်ခုကိုမိတ်ဆွေတယောက်ကလှမ်းပြောတယ်။ဗီဒီယိုဖိုင်လေးတော့ပို့ပါတယ်။ဒါပေါ့တော့တော်တော်ဆိုးတယ်တဲ့။တော်တော်ဆိုးတယ်ဗျာတဲ့။ကထိန်မှာကထိန်လှဲ့တာကကထိန်လှဲ့တာနဲ့မတူဘူးတဲ့။ကထိန်လှဲ့ကျင်တာနည်းနည်းဟိုမူယူတောင်းကျင်တာများများများဖြစ်နေပြီလားမသိဘူးဆိုတာမျိုး။ဒါကပြောစရာဖြစ်စရာပေါ့။အဲ့ဒါဗုဒ္ဓဘာသာဝင်တွေကိုယ်တိုင်ပြင်လင်းပဲကြည့်ပြီးတော့စိတ်မချမ်းသာလို့ပြောကြတာ။ဆိုတော့ဒါလည်းမှန်ပါတယ်။အခြားဘာသာဝင်တွေကိုယ်တွေကိုကျွန်တော်တို့အမြင်ဆောင်သွားစေနိုင်ပါတယ်။ဘာပဲပြောတာပြောလို့ရပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အပျော်ကဟိုတပားတူတဲ့စိတ်ကြည့်ရတာဗျ။ဘလို့မှအကာရောဖြစ်စင်နေတဲ့ဟာမျိုးဆိုရင်မကောင်းပါဘူး။ဒါကြောင့် loss speaker ကြီးတွေနဲ့အုံအုံတိုင်းနဲ့တခါလေကားတွေပေါ်မှာဖွင့်ပြီးတော့အုံနဲ့ထုတ်ထွက်လမ်းပေါ်မှာပတ်သွားရက်ကွက်တွေတော့ပတ်သွားအဲ့လိုရှောက်လို့ဓာရီရမသိတော့ဘူးဗျာ။ပြီးတော့အဲ့ကားပေါ်မှာတခါတည်း loss speaker နဲ့အတကူအတိုင်းကြီးစူညာအုံတိုင်းဖုံးကွမ်းထုတ်ပြီးတော့လူတွေကကားနေကြတယ်။မူးနေတယ်ပေါ့နော်။မူးနေရတဲ့ဆာရှိရတဲ့ဆာဒါတွေကမသိတော့ဘူးဆိုတာလောက်ကိုတော့သက်ဆိုင်ရာဒီကထိန်လှဲ့ကြတဲ့လူတွေနေနဲ့ကထိန်ကိုဦးစီးရတဲ့လူတွေနေနဲ့ခင်ဗျားတို့အဲ့လောက်ကလေးတော့အတိတရားလေးထည့်ကြဖို့လိုပြီးမဟုတ်ရင်ကျွန်တော်တို့ကိုဟိုကိုယ့်ရဲ့ဘာသာဒလိထုံးတန်းကိုကိုယ်တိုင်ဖြည့်ဆည်းသလိုဖြစ်နေတယ်ဆိုတော့မမေ့ကြဘူးသိချင်ပါဘူး။ဘာလို့ဆိုတော့အခုကျွန်တော်တို့နိုင်ငံမှာကထိန်နဲ့ပတ်သက်ရင်ကထိန်ကိုဥဆောင်ကျင်းပပေးကြတဲ့လူတွေရှိတယ်။ရက်ွက်လိုက်လမ်းလိုက်လမ်းလိုက်ရွာလိုက်ပေါ့နော်ကထိန်လို့ကြတာရှိတယ်။အဲ့ကထိန်အတွက်ဟိုကထိန်လှဲ့အတွက်ဥဆောင်တဲ့လူတွေရှိတယ်။အဲ့ဥဆောင်တဲ့လူတွေအနေနဲ့ခင်ဗျားတို့အနေနဲ့လည်းကထိန်လှဲ့ကျင်တာနည်းနည်းမူယူတောင်ညာကဲကျင်တာများများဆိုရင်တော့ခင်ဗျားတို့စင်ကျင်မှုတင့်ပြီ။ဒါလေးတော့ကျွန်တော်တိုက်တွန်းချင်ပါတယ်။ဘာလို့ဆိုစူညာပေါ်လောရိုက်နေကြီးတော်တော်ဆိုးပါတယ်။တော်တော်ကြည့်ရလို့ဆိုးပါတယ်။မြင်ရတယ်ဆိုတော့ကြည့်ရတယ်ဆိုတော့ကျွန်တော်ကြည့်ပြီးတော့ဒါတပင်လုံးမြောက်လုံးပင်လုံးမှာပြောတာတော့တခြားရန်ကုန်မှာရှိတဲ့တချို့ဝါးလေးပြောပါတယ်အာစိတ်ပြတ်ဖို့ကောင်းတယ်ဆိုတော့တကယ်အဲ့ဒါကြီးတော့မလုပ်သင့်ပါဘူးလော်ဟာတော်တော်လေးဒုက္ခပေးပါတယ်လော်စပီကာနဲ့လော်စပီကာကြီးနဲ့ထုချတာရယ်ပြီးတော့မူယူပြီးတော့ကောင်းမကပြီးတော့မတော်တဆပြုတ်ပြကြကုန်များတယ်ဗျာအစားစားပြီးတော့တော်ရုပ်ပေါက်တဲ့ဟာတွေပေါ့ဗျာနှစ်တိုင်းမြင်နေရပါတယ်အဲ့တော့ကျွန်တော်ဒီနှစ်တည်းကစပြီးတော့ဒီနှစ်ကစပြီးတော့အားလုံးဆင်ခြင်ကြရင်မကောင်းဘူးလားလို့ပဲကျွန်တော်ခင်ဗျားတို့အားလုံးတိုက်တွန်းချင်ပါတယ်ဥဆောင်ရတဲ့ခေါင်းဆောင်ပိုင်းတွေကိုလည်းတိုက်တွန်းပါတယ်ခင်ဗျားတို့တွေကစပြီးတော့တင်းတင်းကြပ်ကြပ်နဲ့စနစ်တကျမလုပ်ဘူးဆိုရင်အကုန်လုံးခင်ဗျားအကုန်လုံးမူယူရန်ကမိန်းကလေးတွေရောခလေးတွေရောကိုယ်တွေရောစုံစားစုံစီနှစ်ပါးဖြစ်ပြီးတော့ကဲတောင်းညံနေကြရတော့ကြည့်ရဆိုးပါတယ်ဗျာဒါကြီးတော့ကျွန်တော်တော့
ကျွန်တော်တအူးတဲ့အမြင်ရတယ်ကျွန်တော်တအူးတဲ့အမြင်လည်းမကြိုက်ပါဘူးကျွန်တော်လိုပဲမကြိုက်တဲ့သူတွေအများကြီးရှိပါတယ်အဲဒါဆင်ကျင်ကြတာကောင်းပါမယ်အဲ့လိုပဲတိုက်တွန်းမရစေနော်ဒါကတော့ကြုံလို့ပြပြတာအဲ့တော့ဒီနေ့အဲ့ဒါပြောရင်းနဲ့ဒီနေ့အဲ့ဒီအမှုပညာကိစ္စ sorry ဒီနေ့ဟိုကိစ္စပဲဆက်ပြောကြတာပေါ့နော်ဒီဒီဘာသာရေးကိစ္စနဲ့ပဲဆက်ဆက်သွားတာပေါ့နော်ဘာသာရေးနဲ့စစ်ပွဲပေါ့ကြိုက်တီယိုဇီရိုပေါ့ PDF တွေတက်တယ်ဆိုတော့သတင်းတွေကဒီနေ့ Facebook ပေါ်မှာပေါ်လို့ရိုက်နေတယ် TikTok ပေါ်မှာ Telegram တွေမှာပေါ်လို့ရိုက်တယ်သတင်းဌာနချုပ်တွေလည်းမီဒီယာများရေးကြရရှိတယ်ကြိုက်တီယိုဇီရိုကြီးရဲ့ကြိုက်တီယိုဇီရိုကြီးကြီးရဲ့အဲ့မှာရင်ပြင်မှာတခါ PDF တွေတန်းတွေတခါနဲ့အဲဇီရိုကြီးဥခိုက်ရှိခိုးနေတယ်ဆိုတော့ဟာမျိုးပေါ့နော်အဲ့ဒါကြီးကဒီနေ့ပေါ်လို့ရိုက်တော့ကျွန်တော်တို့လည်းစိတ်ဝင်စားတယ်ပေါ့နော်အစပိုင်းတော့ဖြစ်မနေ့ပိုင်းအစောပိုင်းတော့စိတ်ဝင်စားတယ်နောက်တော့စိတ်ဝင်စားတယ်ဒီဟာမျိုးဒါဆိုရင်ကြီးကြီးအချင်းတွေ့ရလိမ့်မယ်ပေါ့နော်ဆရာတရုပ်စီရောဆိုပြီးတော့ဒါသူတို့တင်ထားတဲ့အဲသူပီးတဲ့နေဘက်ကတင်ထားတယ်စီရောမှာဥခိုက်ရှိခိုးနေရတယ်ဆိုတော့အဲ့ဟာပေါ့နော်ဆိုတော့ဒီဗီဒီယိုဖိုင်ကဒီနေ့ TikTok တွေ Telegram လူမှုကွန်ရက်ဒီမှာဒီနေ့တော့မဟုတ်ဘူးပေါ့ဟိုဒီရပိုင်းပေါ့နော်မနေ့ရပဲဖြစ်လို့များပါတယ်အဲ့တော့အဲ့စတင်တဲ့လူကလည်းတသက်ရှိတယ်ဆိုတော့သူတို့တင်လာတာကိုကြည့်ပြီးတော့ကျွန်တော်တို့ကအဲ့ဒါဘာဖြစ်တာလုံးဆိုပြီးကျွန်တော်တို့ကစိတ်ဝင်စားတာပေါ့နော်စိတ်ဝင်စားတော့နိုဝင်ဘာ12ရက်နေ့မှာ Sign Down Camp ဆိုတဲ့ Facebook အကောင့်ကနေစတင်လာတယ်အဲ့ဒီအကောင့်ကနေကြိုက်တီယိုတောင်ပို့သူရောက်ရှိဆိုပြီးတော့ video file တင်ထားတယ်အဲ့ video file တင်လဲပြီးတော့သူကသူတို့ကတော့ PDF တွေကိုတနတ်တွေတော့ပေါ့ဗျာဒါပေမဲ့တခုပဲကျွန်တော်တို့ဒီနေရာမှာဒီ PDF လူငယ်တွေကိုချီးကျူးတာတခုရှိတယ်ချီးကျူးတာတခုရှိပါတယ်ဖះရင်မြင်တော်ရောက်တယ်ဖះဥချရှိခိုးတယ်သူကသူတို့ဒီဝါရဖျံဖို့ပဲဓာတ်ပုံရိုက်ပြည့်ပြည့်ဘလို့ဖះတေချာရှိခိုးတယ်ရှိခိုးပြီးတော့မှသူတို့ဆက်ပြီးတော့ဟောဖြစ်တယ်ဆိုတော့ဘာပြောဖះရင်မြင်တော်ရိုက်တာတော့ရောက်ပြီးတော့ဖះရှိခိုးတာလေးတော့ဒါသူတို့ရဲ့ဒီဘာသာရေးအသိလေးတွေအသိဉာဏ်လေးနည်းနည်းရှင်းနေသေးတာတော့ဘာပြောဒီနေရာဒီတခုတော့ကွက်ပြီးချီးကျူးပါတယ်ကျန်တာအကုန်လုံးမှာဒါလေးတခုတော့ကွက်ပြီးချီးကျူးပါတယ်ပြီးတော့သူတို့ဗီဒီယိုဖိုင်ရိုက်တင်တယ် Sign Down Khan ဆိုတဲ့ပုဂ္ဂိုလ်ကအဲ့ဒါဟိုကြိုက်တီယိုကြောင့်ရောက်ရှိဆိုတဲ့စာနဲ့အတူရုပ်သံပိုင်းတစ်ခုဖြန့်ထားတယ်အဲ့တော့သူဖြန့်တဲ့ဟာကရုပ်တရက်ဆိုလို့ရှိရင်လူတွေက shock ဖြစ်သွားတာပေါ့လန့်သွားတာပေါ့အဲ့ဒီဟာကို research လုပ်လိုက်တဲ့အခါကျတော့ဘာတွေ့ရလဲဆိုတော့ဒီရုပ်သံဖိုင်ကလူမှုကင်မှာမြန်မြန်ဆန်ဆန်ပြန့်တယ်မင်းဒီနိုင်ပိုက်တော့အိုးအိုးနဲ့ပြန့်သွားခဏလေးနဲ့တော့ပြောရင်တော့2နာရီ3နာရီလောက်အတွင်းမှာပဲကြီးရှုတဲ့သူ2,000-3,000လောက်ဖြစ်သွားတယ်ပြောရင်တော့ကြီးရှုသူ3,000နီးပါနော်ခုနဘယ်လောက်လို့ဆိုတော့3နာရီအတွင်းမှာကြီးရှုသူ3,000နီးပါအုံးလို့ထုတ်တက်သွားတယ် view ကအဲ့လောက်များသွားတယ်ဆိုတော့ဟို like တွေ share တွေလောက်ကြတော့ဗျာ video file download ဆွဲပြီးပြတင်နေတာရှိတယ်အဲ့လောက်တင်တော့တကယ်ပဲကြိုက်တီယိုဖျားပေါ်မှာ PDF တွေရောက်ပြီးတော့ PDF တွေကြိုက်တီယိုဖျားပေါ်တော့တက်နိုင်ခဲ့ပြီလားဆိုတော့မေးခွန်းကဒီဘက်မှာကျွန်တော်တို့ဒီတာမန်ဒီဘက်ကကြည့်နေတဲ့ပြည်သူတွေကြားထဲမှာပေါ်လို့ရနေပြီကျွန်တော်တို့ကြတော့ဟာနေုံကကောင်တာချက်လုပ်ရတာကျွန်တော်တို့ကဒါအောင်မြင်တဲ့အခါမှာဒါကဘာလဲဆိုတော့ကျွန်တော်တို့ဆန်းစစ်နေတယ်ကျွန်တော်တို့ယုံရင်းမယုံရင်းတဲ့ဒီဖြစ်စဉ်တကယ်ရှိလားမရှိလားကိုကျွန်တော်ဆန်းစစ်တယ်စုံစမ်းတယ်မေးမြန်းတယ်လေ့လာတယ်ပြီးတော့ဒီဗီဒီယိုဖိုင်မှာပါလာတဲ့ဓာတ်ပုံလေးနဲ့တေချာကြည့်တယ်တိုက်ပြီးဓာတ်ပုံလေးနဲ့ကြိုက်တီယိုဖျားရဲ့တကယ်ရင်ပြင်ပုံစံနဲ့ကျွန်တော်တိုက်ပြီးကြည့်တယ်တိုက်ကြည့်ပြီးမှကျွန်တော်တို့ကသုံးသပ်တယ်တာမန်ပြည်သူကြတော့ရုတ်တရက်ကြည့်ပြီးတော့ဟာတို့ PDF တို့အမှ PDF အားပေးတွေကတော့ PDF အားပေးအချမ်းဖက်အားပေးသမားတွေကြတော့ဟာတို့ PDF တွေတို့လားတို့အောင်ပွဲရအောင်မယ်ကွာဘာညာဆိုပြီးတော့ဟောပေါ်လို့ရတာပေါ့ဗျာဟောဒီဘက်ကဒီအေးချမ်းဆောင်နေထိုင်လို့တဲ့ပြည်သူလူထုကြတော့အေးချမ်းနေထိုင်နေရနေထိုင်ကြတဲ့ပြည်သူလူထုကြတော့ဟာမြတ်စွာဘုရားကြိုက်တူဘုရားကို PDF ရောက်ပြီဆိုတော့ငါတို့တော့သွားဖူးလို့မရတော့ပါလားဟိုကြိုက်တူဘုရားကိုဖူးခြင်းနဲ့ဖူးမြော်ခြင်းတဲ့သူတွေခုလိုကာလပေါ့ဗျာခုလိုမျိုးကာလတွေမှာတစောင်းတိုင်းလေးမှာတပြားဟိုကထိန်လေးလက်အင်းနဲ့ဘုရားဖူးသွားခြင်းလို့ဘုရားဖူးသွားကြလို့သွားခြင်းလို့ဆိုပြီးတော့အဲ့လိုနေကြရတဲ့အေးစေးနေခြင်းတဲ့ပြည်သူတွေကြတော့ကြိုက်တူဘုရားဖူးဖို့တွန့်သွားတာပေါ့အကုန်လုံးဟာဘုရားပေါ် PDF ရောက်ဆိုငါတို့တော့လုံးဖြူးထင်တယ်တွန့်သွားအဲ့တော့ပြောရရင်တော့ဒီဗီဒီယိုဖိုင်ကတော်တော်ပြက်ပြက်နက်နက်ဖြစ်သွားပြီးတော့ဟိုဖြည့်ရှင်းချက်ကလည်းဘယ်သူမှလည်းမဖြည့်ရှင်းနိုင်ဖြစ်သွားတယ်ညနေစောင်းလောက်မှပဲတော်တော်များသတင်းမီဒီယာတွေကဝိုင်းပြီးတော့ကျွန်တော်တို့ဖော်ပြနိုင်တယ်ပြန်ဖော်ပြနိုင်တယ်ဖော်ပြနိုင်တော့ဖော်ပြတဲ့ဟာတော့အမှန်တရားဖော်ပြခဲ့ပြီမြဲဟိုနအမှားကြီးကတော့ပလော့ရိုက်ပြီးတော့ဒီနေ့အချိန်ထိခင်ဗျားကြေးရွာဒေသတွေစိတ်ဝင်ပြန့်နှံ့သွားပြီအဲ့တဲ့ရင်ပြီးတော့မနေ့ပြန်ထိလည်းတချို့တွေကကြိုက်တီးဖျားအောင်မ PDF တွေတက်ပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့တင်နေကြအောင်ပါပြောနေကြအောင်ပါရက်ွက်တွေထဲမှာလည်းပြောမယ်ဟာ PDF တွေကြိုက်တီးဖျားအောင်တက်နိုင်ခဲ့ပြီကွာဘာညာဆိုပြီးတော့လူတွေကြားထဲမှာပြောနေကြအောင်ပါရက်ွက်တွေရက်ွက်ကျုံရက်ွက်ကြားတွေရွာကျုံရွာကြားချောင်းချောင်းချောင်းမြောင်းမြောင်းမှာအတင်းပြောကြတာစုပြောကြတာဟိုစုဒီစုပြတာဟို PDF အပေးလေးဒစုစုနဲ့စီစုပြောကြတာအစသဖြင့်အဲ့ဒါရှိကြမယ်ဒါခင်ဗျားနောက်ထပ်အဲ့ဒါကို2ရက်လောက်1ရက်နဲ့လောက်တည်းဆက်ပြောနေကြအောင်ပါအဲ့ဒါတွေကပြန့်နေအောင်ပါဒါပေမဲ့အမှန်တရားကိုကျွန်တော်တို့ကဘယ်လောက်ပဲကုပြောရလဲကျွန်တော်ပြောတဲ့အမှန်တရားကနောက်မှသိပြဿနာသတင်းအမှားကပြန့်ပြီးသွားပြီပြန့်သွားပြီးတော့ဘာမှကိုနောက်ကလိုက်ရှင်းလို့မလွယ်တော့အောင်ကြားလောက်အောင်ဖြစ်တယ်အဲ့တော့ကျွန်တော်ဒါကိုရှင်းကြတဲ့ကကြိုက်တီယိုဖျားပေါ်ကဟိုအရင်ကြည့်လိုက်မယ်ဆိုလို့ရှိရင်တဲ့အာကြိုက်တူဖျားရဲ့ဟိုကိုကြည့်မယ်ဆိုလို့ရှိရင်ကြိုက်တူဖျားကိုလို့ပြီးခဲ့တဲ့နိုဝင်ဘာ17ရက်ကနောက်ဆုံးလွှင့်ထားတဲ့ဟိုအရှိဥနန္ဒတာမိဆိုတဲ့ဘုန်းကြီးပေါ့နော်ဘုန်းကြီးတစ်ပါးက
ပြွင့်ထားတဲ့ဟာတစ်ခုရှိတယ် view point တစ်ခုရှိတယ်အဲ့ဒါနဲ့ရှင်းတဲ့ခါကြိုက်တီယိုတောင်ပေါ်ကဇီရီအောက်ချင်မှာလူကံပုံမရှိဘူးအခုဒီမှာနဲ့ပြီးတော့အယောင်ကာလာစသဖြင့်လက်တန်တန်တန်ပေါ့နော်ခုနကဒီကြိုက်တီယိုပြောက်သွားတဲ့တန်နောက်တစ်ခါကြေးစီထူတဲ့နေရာအဲ့ဒါအစအကုန်တစ်ခုမှမတူဘူးမတူကြိုက်တီယိုပြားအစ်စ်နဲ့လုံးဝမတူဘူးကြေးစီထူတဲ့နေရာဆိုလည်းလုံးဝမတူကြိုက်တီယိုပြားတကယ်ကြိုက်တီယိုပြားဒီမွန်ပြည်နယ်မှာရှိကြိုက်တီယိုပြားအစ်စ်မှာကြတော့ကြေးစီထူတဲ့နေရာတနေရာအဲ့ဒီသူတို့အခုကြေးစီထူတာနဲ့မတူတကယ်အဲ့ဗီဒီယိုဖိုင်သေးချာနှစ်ခေါက်လောက်ကြည့်လိုက်ရှင်းသွားတော့တန်းပြီကြိုက်တီယိုပြားကိုအချိန်ကြီးရောက်ဖို့လည်းဆိုပိုသေးတယ်တချိန်လောက်ရောက်ဖို့လည်းတော့ပြန်စဉ်းစားလို့ရင်ခေါင်းထဲမှာပေါ်လာလိမ့်မယ်ပြန်စဉ်းစားရင်အဲ့တော့ပြန်ကိုယ့်ဟာကိုယ်ပဲကိုယ့်ရဲ့ရောက်ဖို့တဲ့အတွေ့အကြုံနဲ့ checking check လို့ဟို check recheck counter check ပေါ့နော်အဲ့လိုလုပ်အောင်မိရမယ်အဲ့ဒါမှခင်ဗျားတို့အဖြေရအောင်မဟုတ်ရင်ခင်ဗျားတို့အဲ့တဲ့ရင်းကြီးကိုအမှန်လို့ထင်ပြီးတော့ရက်ွက်ကြူရက်ွက်ကြတယ်မှာခင်ဗျားတို့ရှောက်ပြီးပေါက်တက်ကြပြောမယ်ပြောရင်လည်းခင်ဗျားတို့ကကိုယ်တိုင်ကတင်းအမှားတွေကို virus သဲဆောင်ပြီးတော့ virus လိုမျိုးသဲဆောင်ပြီးဖြန့်ဝေသူနော်ဟို covid ဖြန့်သူလိုမျိုးပဲတင်းအမှားအစိတ်တွေကိုလိုက်ဖြန့်နေသူ ਨੇ ခင်ဗျားတို့သွားတူရောအဲ့တော့ခင်ဗျားတို့အဲ့ဒါမှားမဖြန့်ဘူးလို့တခါရေးပေါ်တာပါအဲ့တော့ဇေဒီရဲ့တဲထားတဲ့ကြောက်တုံးရဲ့အောက်ခံအယောင်ကြောက်တုံးနဲ့ကြောက်တုံးအယောင်နဲ့ဒီကြိုက်ထီးတောင်ပေါ်ကကြောက်တုံးအယောင်လဲအယောင်ချင်းကတိတ်ပြီးတော့မတူဘူးအယောင်ကွာတယ်တဘာဝအယောင်နဲ့ခုနဟိုလူကပြန်လှုပ်ထားတဲ့အယောင်နဲ့ကွာတယ်နော်နောက်ရှောက်လန်းနေလည်းမတူဘူးရှောက်လန်းနေလည်းလုံးဝမတူဘူးနော်ဆိုတော့ကြိုက်ထီးနေကနေတော့ဒါတန်းတည်တော့ဗျာနော်အဲ့တော့အဲ့ဒါဆိုရင်ဟုတ်ပြီကျွန်တော်တို့ခင်ဗျားအဲ့ဆိုရင်ဖေရမဟုတ်ဘူးဆိုဘေးရလဲအဲ့ဖေရဘေးရလဲပေါ့ဒါပုံတူလာပါလဲပေါ့မိမယ်ဟုတ်ပါတယ်အဲ့ဒါပုံတူဆိုတာဘယ်လိုပုံတူလဲဆိုတော့မိကုန်းကျွန်တော်ပြောပါမယ်ဘယ်လိုပုံတူလဲဆိုတော့မိကုန်းကတော့ကျွန်တော်ရှင်းရှင်းလေးပြောရအောင်အဲ့ဖျားကကြိုက်တီးအဲ့စီရီတော်ကပေါ့နော်အဲဘယ်မှာရှိရလဲဆိုတော့သူတို့ပြန်နိုင်ငံကကြိုက်တီးအဲ့စီရီပုံတူကဘယ်မှာရှိရလဲဆိုတော့စကိုင်းတိုင်းဒေသကြီးမြိုင်မြို့နယ်ဒေါအိုကြီးရွာမှာရှိတဲ့ကြိုက်တီးပုံတူစီရီတော်မှာရိုက်ထားတာဖြစ်ပါတယ်ကြိုက်တီးဖျားအစ်ကြိုက်တီးစီရီမဟုတ်ပါဘူးအစ်စ်မှာမဟုတ်ဘူးဟိုးမြိုင်ကနော်ဒေါအိုကြီးရွာရွာလေးတရွာမှာတဲထားတဲ့ကြိုက်တီးပုံတူစီရီအဲ့ဒီအပေါ်မှာဒီကောင်တွေကတက်ပြီးတော့ဝါရဖြစ်တာဒါပေမဲ့ဒီကောင်တွေကလဲပါတယ်ကြိုက်တီးဥစီရီဆိုပြီးတော့မွန်ပြည်နယ်လိုတယ်ရေးတာမဟုတ်ကြိုက်တီးဥစီရီဘို့သူရောက်ကြိုက်တီးဘုရားကိုရောက်ရှိဆိုတာမျိုးပဲရေးတာဆိုတော့သူတို့ကပြောပါဘာငါတို့ကမင်းတို့မွန်ပြည်နယ်ကြိုက်တီးဘုရားငါတို့ကပါကြတယ်ငါတို့ကမဆိုင်ဘူးဆိုညင်းလို့ရတယ်ဒါပေမဲ့သူတို့ရဲ့တို့လောထင်အောင်ထင်မှားလေးလုတ်ထိလိုက်တဲ့ကိစ္စကလူတွေကြားထဲမှာပွက်လို့ရဲသွားပြီးတော့လူတွေကြားထဲမှာအော်အော်တောင်းနေဖြစ်သွားစေနိုင်တာပေါ့ဗျာဒါပြောချင်တာတရေမှအဲ့လောက်ဆိုတယ်အဲ့တော့ဒီကြိုက်တီးဥပုံတူကဇာတိုင်းတိုင်းမြိုင်မြို့နယ်ဒေါအိုကြီးရွာမှာရှိတဲ့ကြိုက်တီးဥစီရီစီရီတော်ပုံစံတူစီရီတော်မှာဖြစ်တာဖြစ်တယ်တဲ့ပြီးတော့မြန်မာနိုင်ငံမှာကြိုက်တီးဟိုစီရီနဲ့ပုံစံတူစီရီတွေကသခိုင်းမှာရှိတယ်အေယာဝတီမှာရှိတယ်ရှမ်းပြည်နယ်တွေမှာလည်းရှိပါတယ်တဲ့เนาะအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဘက်ကဟိုကျွန်တော်တို့ NP News ကတော့သွားဒီသက်ဆိုင်ရာဂေါ်ဘကပေါ့เนาะဂေါ်ဘကအဖွဲ့လမ်းဆက်သွယ်တယ်ကြိုက်တီးဘုရားဂေါ်ဘကအဖွဲ့စီဆက်သွယ်တယ်သူကဘာပြောလဲဆိုတော့ဩကရာကဘာပြောလဲဆိုတော့ကြိုက်တီးဂေါ်ဘကအဖွဲ့ဩကရာဦးစိုးလာကဘာပြောလဲဆိုတော့ကောလာဟာလာလုပ်တဲ့အပိုင်းတွေဖြစ်တယ်တဲ့မဟုတ်ပါဘူးတဲ့ကျွန်တော်တို့မှာလည်းလုံချုံရင်းနဲ့ကောမအဖွဲ့တွေဖျားရင်တက်ကြရလုံချုံချုံမွေးတာလာနေအောင်ဆောင်ရတာရှိပါတယ်တဲ့အပေါ်မှာလည်းနေညလုံချုံရေးကိစ္စတွေလုံချုံတက်ဖို့ဝင်နေပေါင်းပြီးလုပ်ပါတယ်တဲ့ကျွန်တော်အများနဲ့ကြည့်ရှုလုပ်ပါတယ်ဒီကောလာလာတွေက Facebook ကတင်တာလေးပြောကြဆိုကြတာတွေရှိပါတယ်ဒါလေးတော့တိတ်ပြီးတော့အတိအမှတ်မပြုစေချင်ပါဘူးဗျာတဲ့ဆိုပြီးတော့ပြောတယ်ပြောချင်တာကတော့အဲ့ဒီအမျိုးတွေကိုသွားပြီး highlight လို့မလုပ်စေချင်တော့ဘူးဗျာဒါလေးကဘာဖြစ်လဲပေါ့ဟုတ်ကဲ့ပါလို့လူတွေကိုထိတ်လန့်တုံ့လုံးမှုဖြစ်စေတယ်ဖျားလာဖူးခြင်းတဲ့သူတွေအတွက်ဟိုစိုးရုံမှုတွေဖြစ်စေဖះလာဖူးတဲ့သူတွေတွန့်သွားနေတယ်ပြောရရင်တော့ဖះလာဖူးတဲ့သူတွေနဲသွားအောင်တော့မဖူးရဲအောင်ရွေးချက်ရှိရှိလုပ်တို့ဖြစ်သွားတယ်ပေါ့ဗျာနော်ဆိုတော့ဒါကတော့ခင်ဗျားတို့သတင်းမှန်အဲ့ဒါအဲ့တော့ပြန်ပြောရရင်တော့ Chinese စီရီတော်ပေါ်ရောက်ရှိတယ်ဆိုတဲ့ PDF အဖွဲ့ဟာမွန်ပြည်နယ်တဲကတကယ်ကျွန်တော်တို့ရဲ့တကယ်အစ်စ်ပြည်ထုစီရီတော်အစ်စ်မှာမဟုတ်ပါအတုဖြစ်တဲ့သခိုင်းတိုင်းဒေသကြီးတဲကမြိုင်မြို့နယ်တဲကနော်ဟိုဓာတ်အိုကြီးဆိုတဲ့ရွာကကြိုက်တီးပုံစံလူစီရီပုံမှာတွားပြီးတော့ဟုတ်ပြီဖြစ်ပါတယ်အဲ့တော့ခင်ဗျားတို့စဉ်းစားကြည့်ပါအဲ့ဒီနေရာတွေကအမြိုင်တို့ဘာလို့ပတ်တယ်ပီဒီအက်တွေစိုးမိုးတဲ့နေမြေလေးဗျာကဲအဲ့တော့သူတို့စိုးမိုးတဲ့နေမြေသူတို့စိုးမိုးတဲ့နေရာဒေသရွာတွေကရှိတဲ့ဖျားစီရီပုံသူတို့ဘာသူဖက်နတ်နေပဲတက်တက်ခြေပြောင်းနေပဲတက်ချင်သလိုတက်တဏ္ဍကြီးတကားနေပဲတက်တက်တက်ချင်သလိုတက်အဲ့ဒါသူတို့ကိစ္စပဲဒါပေမဲ့ဒီကောင်တွေမိုက်ရိုင်းတာတခုပြောပြမယ်ခုနကကြောချီးကျူးတယ်ပြောမိုက်ရိုင်းတာပါလို့ဆိုဖျားပုံတဏ္ဍကြီးတကားနေတက်တာတော်တော်ရုပ်ပေါက်တယ်ပေါင်းမဖျားရှိခိုးမယ်ဆိုလဲတက်ရှိခိုးပေါ့ဗျာဒါပေမဲ့ဖျားပုံတဏ္ဍကြီးတကားနေတက်တယ်နော်တဏ္ဍကြီးတကားနေတက်တယ်ဆိုတာဒါဖြစ်တဲ့သလားလို့မေးရင်တော့ခင်ဗျားတို့ဗုဒ္ဓဘာသာဝင်တွေဆိုတဲ့အနေနဲ့စဉ်းစားကြည့်ပေါ့ဗျာနော်ဟိုကံကောင်းလို့ပေါ့ဖဏမစည်းတာပဲတော်သေးနော်ဖဏဟိုဖဏမစည်းပဲတက်တာပဲတော်သေးဖဏသာစည်းရင်တော့အဲ့ကောင်နေပါတာဖြားရည်ဘူးကောင်းတာအဲ့ကောင်နေတကယ်ပါဒီလောက်မိုက်ရိုင်းလာကြီးလားမလို့ကောင်းလို့ဆိုအဲ့လိုပြောချင်တာဒါပေမဲ့ဒီကောင်တွေကတော့ကုတနာကြီးတွေနဲ့တက်ပြီးတော့ဝါရဖြန်တာတော့တော်တော်စိုးတယ်ဗျာနော်ဒါကတော့ဒီသတင်းကြိုက်ထီးရုပ်ကိစ္စကိုအဓိကတည်ပြီးတော့ဟိုအမှန်တိုင်းပြောပြတာပါနော်ဆိုတော့ဒီရွေချက်ကတော့ရှင်းပါတယ်အများပြည်သူကိုထိတ်လန့်တော်လို့မှုတွေဖြစ်ပြီးတော့ဖျားတဲ့ចောင်းကန်တွေကိုတော့မတော်ရဲအောင်တော့ဆိုအောင်လုပ်တဲ့ရီမန်းချက်ရွေချက်လိုပဲကျွန်တော်တို့ကောက်ချက်ချပါတယ်เนาะအဲ့တော့နောက်တစ်ခုကျွန်တော်တို့ဒီနေ့အဲ့ဒါပြောပြီးတော့နောက်တစ်ခုကတော့ဘာရှိလဲဆိုတော့အဲ့ဒီ PDF ကိစ္စတွေနဲ့ကျွန်တော်ဒီနေ့အရင်ထပ်ပြောပါဦးမယ် PDF ကိစ္စအဲ့ဒါဘာလဲဆိုတော့NUG က
နေဖုံးလက်ကနေပြီးတော့သူရဲ့သူ့ရဲ့ဒီဘယ်လိုခေါ်မလဲ press briefing လို့ခေါ်မလားပေါ့နော်အဲအဲ့လိုပုံစံမျိုးသူကနောက်ပိုင်းသူတို့လည်း NUG လည်းလုတ်ဆရာမရှိတော့ရှိရည်လုတ်ကုန်ပြီထင်ပါတယ်ဗျာကြည့်ရတာသူတို့လည်းလုတ်ဆရာမရှိတော့ရှိရည်လုတ်ပြီးတော့ press briefing ဆိုပြီးတော့ဘယ်သူမှဘယ်သတင်းထားမှလည်းသတင်းတောင်မှလည်းမတက်ဖဲနဲ့ဘယ်သတင်းဌာနမှလည်းမပါဘဲနဲ့ကိုယ့်ဟာကိုဟိုကိုယ့်ဟာကိုကင်မရာထောင်ရိုက်ရိုက်ပြီးကိုယ့်ဟာကိုပြောကိုယ့်ဟာကိုပြောကို Facebook ပေါ်ကိုပြန်တင်ကို Telegram ကို Facebook ကိုရဲ့ page တွေပေါ်ပြန်တင်တင်ပြီးတော့ဝါရဖြစ်တဲ့ဗီဒီယိုဖိုင်တွေရိုက်တင်ရတဲ့ဘွာရောက်ကုန်ပြီဒီမှာလေနေဖုံးလက်တို့လေဒါပေမဲ့နေဖုံးလက်တို့ကအဲ့ဒါကြွရမှာလေငကိုတဲ့ဤပညာရဲ့ဤပညာရဲ့ပတ်သက်ဒီကောင်တွေကနည်းနည်းလေးဟိုလက်ဆက်လက်နက်ရှိတဲ့ကောင်တွေဆိုတော့လုတ်တက်ပါတယ်ဟိုနေကြွရမှာအဲ့တော့ तू ကဘာပြောလဲဆိုတော့ PDF တွေစီဟိုတဲ့ရက်40ရက်50လောက်ကြာတိုင်းမှာတစ်ချိန်လောက် तू ကဒေါ်လာတန်းစီလွှဲလွှဲပို့တယ်ပေါ့ PDF ဖွဲ့တွေစီလွှဲလွှဲပို့ပါတယ်လို့ပြောတယ်ဆိုတော့မြန်မာနိုင်ငံမှာ PDF ဖွဲ့ပေါင်းသူတို့ပြောတာ300လောက်ရှိတယ်ဆိုတော့ခင်ဗျာတစ်ခါလွှဲပို့ဒေါ်လာတန်း300များလွှဲနေသလားတော့မသိဘူးနော်ပြန်တွေးကြည့်လိုက်နော်ဒေါ်လာတန်းဆိုတော့တစ်ခါလွှဲရင်တွန်းနေမှာသူကြည့်ရတာဘယ်ဖွဲ့တွေကိုလွှဲပြီးဘယ်ဖွဲ့တွေမလွှဲဘူးလို့မသိဘူးကြည့်ရသူလွှဲကျင်တဲ့ဖွဲ့တွေလွှဲပြီးမလွှဲကျင်တဲ့ဖွဲ့တွေမလွှဲဘူးထင်တယ်အဲ့တော့ PDF တွေအနေနဲ့ကလည်းပြန်စဉ်းစားကြဖို့လိုတာပေါ့ခင်ဗျားတို့ရခဲ့သလားနေဖုံးလာပြောတဲ့စကားအတိုင်းပြောမှသူခင်ဗျားတို့ရခဲ့ကြသလားမြန်မာနိုင်ငံဒေသအသီးသီးမှာရောက်ရှိနေတဲ့ပြန့်နှံ့နေတဲ့ PDF ဖွဲ့အသီးစီးအသီးသီးနေနဲ့ခင်ဗျားတို့ပြန်မေးရတော့မယ်နေဖုံးလာကိုခင်ဗျားတို့ပြန်မေးသင့်တော့တယ်ဟာသူပြောတာရက်40နဲ့ရက်50ကြားတစ်ချိန်လောက်ပေါ့နော်သူကရက်40သုံးရက်50လောက်ကြာရင်တစ်ချိန်နှုံးနဲ့PDF တွေစီကိုသူကဒေါ်လာတန်းစီတန်းတန်းပိုးလောက်ရှိတဲ့ပစ္စည်းတွေထောက်ပံ့ပေးလေရှိပါတယ်လို့သူပြောတယ်ပစ္စည်းတွေပေါ့ဗျာလိုအပ်တဲ့လက်နက်ပစ္စည်းအဝယ်ရိတ်ခါပန်းအကုန်ထောက်ပံ့ပေးတယ်ပေါ့အဝယ်စားအဲ့ထောက်ပံ့ပေးပါတယ်လို့ပြောတယ်ဆိုတော့သူတို့ကြေညာထားတာက PDF အဖွဲ့ပေါင်း300လောက်ရှိတယ်လို့300ကျော်ရှိတယ်လို့ပြောတယ်အဲ့300ပဲထပ်ပါတော့300ဆိုရင်ကဲတစ်ချိန်တိုင်းမှာဒေါ်လာတန်း300သူပေးနိုင်ခဲ့သလားဆိုတော့မေးခွန်းကျွန်တော်မေးရတော့တစ်ချိန်တိုင်းမှာဒေါ်လာတန်း300ပေးနိုင်ခဲ့သလားဆိုတော့ကျွန်တော်သိရတဲ့လောက်တော့တစ်ချိန်ဒေါ်လာတန်း300လောက်ပေးရဖို့အဖွဲပေါင်း300စီကိုစုံအောင်ပေးဖို့ဆိုတာမဖြစ်နိုင်ဘူးပေါ့မဖြစ်နိုင်ဒါတိချင်မဖြစ်နိုင် PDF တွေစီကိုလောက်လောက်ငန်းကသူတို့ပေးနိုင်ဖို့ဆိုတာမဖြစ်နိုင်ဘူးမလောက်မငန်းဖြစ်လို့လေ PDF တွေနဲ့ဟိုဟာတွေကြားမှာပြဿနာတွေတက်ကြ NGO ရဲ့လူကြီးတွေကြားမှာပြဿနာတွေတက်ကြဆဲကြဆိုကြရန်နေဖြစ်ကြအထင်းချင်း Zoom meeting မှာဆော်ကြလှော်ကြနေတဲ့အဲ့ဒီသတင်းတွေမပေါက်ကြအောင်ထိန်းကြဒီလိုနဲ့ဖြစ်ကုန်ကြပြီးအချင်းချင်းကွဲကြ NGO အောက်ကနေထွက်တဲ့ဟာတွေဖြစ်ကုန်ကြစသဖြင့်ဖြစ်ကုန်တာဆိုဘုံတကားတောင် NGO အောက်ကထွက်တယ် NGO နဲ့အစတွဲလို့သူလိုပေါ့လူမတွဲတော့ဗျာဒါဆိုကြည်မောင်ဆောင်ကလည်း NGO အောက်လို့လို့ပါလို့နဲ့မဟုတ်ပြန်ကဗျာမဟိုတလောက်လိုက်လွဲ့နေဇွဲလိုပါလို့လေ NUG အောက်ကလိုလိုပါလို့ငါကူတော့ဘာဖြစ်လဲဟို DGBA ရဲ့ဝင်ထွက်ဝင်ချသွားတယ်အတွက်ကြည့်ပေါ့ဆိုတော့ပြောရရင်တော့အကုန်လုံးက PDF တွေရှိ ਉ ပတ်စံလွှဲပါလေလို့ပြောပြီးမယ်ဇေဖုံးလက်တို့အပါအုပ်စုတွေကအပေါ် NUG ပေါ့ဗျာတို့ရဲ့ဒီအုပ်စုအပိုင်းတစုက PDF တွေစီကိုပတ်စံမလွှဲဘဲနဲ့ဟိုသူလွှဲကျင်တဲ့ဖွဲ့ကသူလွှဲမယ်သူမလွှဲကျင်တဲ့ဖွဲ့မလွှဲဘူးဆိုတော့ပြောကျင်တာကတော့အဖွဲ့ပေါင်း300ကျော်ရှိတယ်လို့ပြောရင်လက်နက်ကိုင်ဖွဲ့ပေါင်း300ကျော်ရှိတယ်လို့ပြောရင်300ကျော်လုံးစီကိုတို့မရောက်ခဲ့ဘူးမရောက်ဖက်နဲ့လူတစုစီကိုသူတို့ပေးခြင်းတဲ့လူတစုစီကိုပဲသူတို့ကရော့ဆိုလက်သိထိုးပြီးပေးလိုက်တယ်။ပေးပြီးတော့နောက်သူကအဖွဲ300သလုံးရတယ်လို့လို့ ਨੇ ငါတို့အဲ့လိုပေးခဲ့တယ်ပေါ့အဲ့လိုပြောတယ်။အခုအဲ့တော့နေဖုံးလာစကားရဆိုရင်ခင်ဗျားတို့ PDF အဖွဲ့တွေနဲ့မေးခွန်းပြန်မေးရတော့မှနေဖုံးလာကိုဟဲ့အောင်နေဖုံးလာငါတို့မေးငါတို့ကလည်းမပေးဘဲနဲ့ငါတို့ကကြတော့ဗမာတို့ငါတို့ရလို့လားပြန်မေးကြည့်ပါ။ဒါမှမဟုတ်ပေးခိုင်းရတဲ့နေဖုံးလာတို့အဖွဲ့တွေကဘုံလိုက်ပြီလား။အဲ့တော့သူတို့ပဲမေးကြည့်ပေါ့နော်။သူပြောတဲ့စကားရကျွန်တော်ပြောတာပါ။အဲ့တော့အဖွဲ့ပေါင်း300ကျော်ရှိတယ်လို့ပြောတယ်။အဖွဲ့တွေအကုန်လုံးကိုတစ်ချိန်တိုင်းမှာအဖွဲ့တော်တော့ဆိုသူထက်မပြောဘူးပေါ့သူတို့အရင်ကျင်ညာထားတဲ့အထက်မှာဖွဲ့တော်တော့ကျော်ရှိတယ်ပြောတယ်အရင်ကျင်ညာထားတဲ့အထက်မှာဟုတ်အရင်တော့ကျင်ညာကြနေမှာအဖွဲ့တော်ကကျော်တယ်အခုကျတော့အဖွဲ့ဘယ်လောက်ရှိရတယ်မပြောတော့ဘူးအခု PDF အဖွဲ့တွေစီကိုတစ်ချိန်တိုင်းမှာတစ်ချိန်တိုင်းမှာတစ်ချိန်တိုင်းမှာဒေါ်လာတန်းပေးပါတယ်အဲ့တစ်ချိန်ဒေါ်လာတန်းဖို့လောက်ရှိတဲ့ပစ္စည်းတွေပေးပါတယ်ပစ္စည်းတွေလက်နက်တွေရိတ်ခါတွေပေးပါတယ်တဲ့ဒါပေမဲ့အဲ့လိုတစ်ချိန်ပေးဖို့တော့အနည်းဆုံးရက်40နဲ့50ရာတစ်ချိန်ပေါ့ကြာပါတယ်တဲ့ဆိုတော့နောက်တွက်ကြည့်ပေါ့ဗျာခင်တစ်နှစ်ကိုခင်ဗျာဘယ်နှချိန်ပေးမလဲတစ်နှစ်ကိုဘယ်နှချိန်ပေးမလဲ6ချိန်ပဲပေးတနေ့ကို6ချိန်ပဲပေး6ချိန်ပဲပေးတစ်ချိန်တိုင်းမှာအဖွဲ3အဖွဲဆုံး300စီကပေးမယ်ဆိုရင်300ဆိုတန်း300 368 1.8 billion dollar ဖြစ်သွားပြီအဲ့ကောင်နဲ့အဲ့လောက်ရှိလို့လားအဲ့လောက်ရှိလို့လားပေါ့နော်ကျွန်တော်အဲ့လိုမေးတော့အဲ့တော့တစ်ခါတခါကြရင်အဲ့သူတို့တွေစကားတွေကနေဇာတိပြလာတာစကားတွေကနေပဲသူတို့ကိုသူတို့ပြန်ဖော်နေတာကျွန်တော်တို့ဖော်ရမှာမလို့သူတို့ကသူပြန်ဖော်နေတာအဲ့ကလေးကသူတို့ဒီ PDF တွေအဖွဲတွေပေါ်မှာခွဲခြားဆက်ဆံနေရဆိုတာပေါ်လွင်လာတယ်သူတို့ပေးခြင်းတဲ့လူတွေပေါ်ပေးတယ်မပေးခြင်းတဲ့လူမပေးဘူးရမယ်ကောင်မရဘူးကောင်မပေးချင်တော့မပေးဘူးကွာဆိုတော့အဲ့လိုမလုပ်တာဆိုတော့သူတို့ဩသာခံရင်ပေးတယ်ဩသာမခံရင်မပေးဘူးဆိုတော့သူတို့ပြောပုံရဒီလိုဆိုရင်ဒီလိုပုံစံမျိုးတူတူငါတမင်းနဲ့စစ်တပ်ကိုတိုက်မယ်ဆိုရင်နိုင်ပါမလားခင်ဗျားတို့သာစဉ်းစားကြည့်တော့တူတူငါတမင်းနဲ့ပတ်စံရတဲ့ကောင်ကရတယ်မရတဲ့ကောင်ကမရဘူးအခုတည်းဒီကိုယ့်ကိုခွက်ခေါက်နေရတဲ့ကောင်ခေါက်နေရတယ်အဲ့တော့ဂုရတိပွက်လောရိုက်နေတာပွက်လောရိုက်နေတာပွက်လောရိုက်နေတာအဲ့လိုတူတူငါတမင်းဖြစ်နေတဲ့ဒီအဖွဲပေါင်းစုံအဖွဲပေါင်းစုံဖလာဝါကြီးရနော်ဖလာဝါခေါ်အဖွဲပေါင်းအုပ်စုကြီးရအစုံကြီးရနေပြီဒီစစ်တပ်ကိုတိုက်လို့ဆိုဖြစ်နိုင်ပါနိုင်ပါလားခင်ဗျာတွေ့ကြည့်အဲ့ဒါဆိုရင်မနိုင်ဘဲနဲ့အဖွဲလဲပေါင်းလို့စုံရှိတယ်မနိုင်ဘဲနဲ့တိုက်တယ်ဆိုရင်အဲ့ဒါပြည်သူလူထုလိန်နေတာမဟုတ်ဘူးလားရိုးရိုးလေးပဲတွေ့ကြည့်အဲ့ဒါလိန်နေမဟုတ်လားဘလို့လိန်တာလဲဆိုတော့ပြည်သူလူထုကနေပြီးတော့ပတ်စံလှူအောင်လို့လိန်တယ်အဲ့လှူတဲ့ပတ်စံတွေကိုအိတ်ထဲကိုထည့်တယ်နော်ဘိုင်ထဲမှာဦးဆိုတယ်နော်
哦 ，PDF 里面嘛对的，啊，不过 NUG 把特别高端对的，哎，特别高端的啥的，啊，我 PDF 里对的，哎，都骗你了，说这个不能骗你了啦，但阿罗，你碰了，看阿罗 PDF 里，真的不会没几家我们，喏，那如果你碰了个，所以你就表示啥都苦，都罗多少所以你无哑巴的，巴老了说，都罗所以这个包轮多的，巴来说，不就我就没有来呢，他讲，我就喏，我巴来，不同单是那我travel喏，what 就那嘞，原来现在我超慢的，不同站我们那里有没有卖药的，差不多，喏，你嘛离不喏，嘛离不，国内的没搞吧，国内恁离呗，你嘞，多少温州不喏，过了八九万那么的，九多九多呗，温州四九温州那么的，是吧？不同不同站嘞，台湾温州那不偏，台湾温州嘞，不就不就那对嘞，给啥呢？不对，多少嘛，多少交你嘞，不包嘞，到到那个台湾都弄的嘞，不包嘞，不如包嘞是咯，但包嘞多少给啥？ 你不都个人表来是卡不？把表来是咯，你碰了个，完了，他嘛要你的，你妈的吃了个，不就不就没要来找你的，都是找来不跟你都来吃了，不就不就没要来找你的，哎喽，找你吃了就，他因为就那他说破你呢，不就不就没要来就是，没背不，没背不，都是你们这来看你的，就是啥呢？不就不急啊？你不到那现在我出来了，喏，六哎，都都，哎，你妈的，我有。 第一，比如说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 
ရေးဆက်ဆံရေးကောင်းမှုနိုင်ငံရဲ့နိုင်ငံရေးတန်တမာချစ်ကြည်ရင်းဒီအားကောင်းမှုပြီးရင်မြန်မာနိုင်ငံနိုင်ငံရေးအခြေအနေကိုထိုင်းဘက်ကနားလည်မှုပေးဖို့ထိုင်းဘက်ကနိုင်ငံရေးအခြေအနေကိုလည်းမြန်မာဘက်ကအပြန်အလှန်ပူးပေါင်းဆောင်မှုရှိဖို့ဒါတွေပဲသူပြောကြမှာဘာမှဒီလက်မိတ်ကလေးကြီးကောင်တွေကြောင့်ပြောစရာအကြောင်းမရှိဘူးလေရှင်းရှင်းလေးကိုအဲ့ကောင်တွေကိုဘလို့ရှင်းလို့ရတယ်တကယ်ရှင်းလို့ရတယ်ထိုင်းနယ်ထဲမှာသွားပြီးတော့ဒီဘက်ကမြန်မာဟိုတကယ်သားကိုလှုပ်ချင်ပြောတာမြန်မာလှုပ်ချင်ရေးဖို့တွေလှုပ်ပေးလိုက်အကုန်သေးကုန်မှာအများလေလှုပ်လို့ရတာပဲဒါပေမဲ့မလှုပ်ဘူးဘိုးတော်မူကြီးကအဲ့လိုမလှုပ်ဘူးလှုပ်တဲ့ထဲမှာလည်းမပါဘူးတော့ဒါမျိုးလည်းမလှုပ်ဘူးသူအဲ့တော့ तू မလှုပ်လို့လည်းကောင်တွေသက်ရှင်နေနေတာလှုပ်ရင်အကုန်တော့ကြာပေါ့ခင်ဗျာလေဒါလုပ်လို့ရလားမင်းခင်ဗျားတို့အုံတော့ပါတယ်စဉ်းစားကြည့်လိုက်လုပ်လို့ရလားမရလားပတ်စံမဲ့တော့ရောက်တယ်ထိုင်းမာဖီးယားတွေပတ်စံပေးလိုက်အကုန်လုံးမျိုးတော်ပြုတ်သွားအောင်ခင်ဗျားအဲ့မှာနေဖို့လားကောင်းကောင်းနေရမှာမထင်နဲ့သေတော်တော့အောင်မှာဘယ်နာဘဲမတော်မထွက်ရုံညတခုဘတ်စီတက်အိုးတို့ကြီးဆိုးပြီးတော့အာတခါတော့ဟိုအင်ဂျီယာယူနီဖောင်းချိန်အကုန်လုံးထားတဲ့စပင်းတူကြီးတွေဝှက်ပြီးတော့ဖြောက်သွားနေဘွားရောက်သွားလိမ့်မယ်ဟိုကတကယ်လုပ်တယ်မလုပ်တာဒါပေမဲ့အဲ့ထိုင်းထဲမှာထိုင်းမှာမာဖီးယားထိုင်းမာဖီးယားတွေကခင်ဗျားအဲ့ဒီနေဖို့လားတို့ဘာလို့အုပ်စုတွေဖွဲ့ချက်လက်တွေအကုန်ယူထားပြီပတ်စံသာရလုပ်မှာဟိုကဒီဘက်ကဆိုရကြတော့ဩမလုပ်ပါနဲ့လေဒါတွေကမြန်မာပြည်ကမြန်မာလူဆွမ်းရင်းမြစ်တွေပဲမလုပ်သင့်ပါဘူးလေဆိုတဲ့အတွင်းနဲ့တရားနေနေတာကဲလုပ်ရင်ကုံတာတေးတာကြာပေါ့ခင်ဗျာကျွန်တော်တကယ်ပြောတာတိတယ်အဲ့ဒီထိုင်းမာဖီးယားတွေတော်များခင်ဗျာအဲ့ဒီအကောင်တွေချက်လက်တွေကိုယူပြီးပြောတယ်ပြီးပြီမဲဆောက်ချင်းပိုင်မှာရှိတဲ့မြန်မာပြည်ပြည်တွေ NUG ဘက်တော်သားတွေ NUG တွေ NUG ထိပ်ပိုင်အချို့တွေပုံကူတွေဗမာနေတိတယ်ပြီးရင်ထိုင်းဘက်ကိုကူးသွားလိုက်မြန်မာဘက်ခြမ်းကိုတောင်းရင်းနဲ့ဖြတ်ကူးလာလိုက်အဲ့လိုတော့သူတို့အကုန်တိတယ်ထိုင်းမာဖီးယားတွေကတိတယ်မလုပ်လို့မလုပ်တာနော်အဲ့တော့နေဖုန်းလာတို့ဘာလို့အနေနဲ့လဲတကယ်လို့ချင်းမိုင်တို့မဲဆောက်တို့မှာမချင်းမိုင်မှာသွားလာနေဆိုရင်သတိထဲထားသွားလာကုန်တဲ့ဒီပိုင်းသွားရင်ရက်ဆိုင်သွားလို့ရက်ဝယ်ဟိုနာဒီနာသွားရင်သတိထဲထားသွားကြအောင်ကိုယ်တရားကစောင့်ကြည့်နေတယ်ဆိုရင်အဲ့ဒါတချီချီဒုက္ခရောက်သွားနိုင်တယ်အဲ့ तू ကကြောက်ကြောက်လန့်လန့်နဲ့အဲ့ဆက်လက်တွေမပေးပါနဲ့ဆိုပြီးထိုင်းကိုငိုယူပြီးတောင်းဆိုတယ်ငိုယူမတက်ပါနော်ဆိုတော့သူမျက်နှာလဲငိုလားယူလားမသိတဲ့မျက်နှာပါငိုလားယူလားမသိတဲ့မျက်နှာနေဖုန်းလာမျက်နှာဟိုစကားပြောလိုက်ရင်ခနဲ့ဆိုလို့ရွက်တယ်အဲငိုလားမသိလားမျက်နှာမျက်နှာဒါအဲ့နေဖုန်းလာကအဲ့လိုတောင်းဆိုတယ်ဆိုတော့ထိုင်းအစိုးရအနေနဲ့ပေါ့ဗျာသူတို့မဲဆောက်ချင်းပိုင်းပြည်တွေပြည်ပမှာရောက်နေတဲ့မြန်မာတွေကိုအဲမြန်မာတွေအချက်လက်တွေကိုဒီစစ်ကောင်စီစီမပေးပါနဲ့ဘာညာပေါ့မပေးပါနဲ့ပေါ့ဒါပေးဖို့မသိဘူးစသဖြင့်ပေါ့အာဟိုဘာလဲဒီမိုစီလူခွေးချင်းချင်းချောင်းနေတဲ့ချိုးပေါက်နေတဲ့ဘာဖြစ်နေလဲညာဖြစ်နေတဲ့အာရှိသမျှစကလုံးအလုံးအကြီးကြီးတွေဗျာလူခန္ဓာကိုယ်နဲ့တော့မဆန့်တာနော်မဆန့်တဲ့စကလုံးတွေဆွတ်ဆက်ပြောတာအဲ့လိုပြောပြီးတော့မပေးဘူးပေါ့ဗျာအဓိကကတော့ချင်းပိုင်းတို့မဲဆောက်တို့မှာကူလူဆက်ဆံသွားလာနေတဲ့ NUG ဘက်တော်သားတွေ NUG ရလူတွေသူ့အပါဝင်အုပ်စုအဖွဲ့တွေအကုန်လုံးငူအချက်လက်တွေကိုဟိုကထိုင်းရနေပြီးတော့မြန်မာအစိုးရပေးလိုက်ပြီးတော့အချက်လက်တွေပေးလိုက်ပြီးတော့ပြီးလဲပြီးတော့နှစ်နိုင်ငံပေါင်းပြီးတော့ဖမ်းနိုင်မျိုးဖြစ်မှာကြောက်လို့ဟိုကမလုပ်ချင်လို့မလုပ်သေးတာလေပြီးတော့သူတို့နောက်ကအမေရိကန်ဘက်ကပေးထားမှန်းသိလို့တချို့ကိစ္စတွေကအသာလေးထားတာပြီးရင်တချို့ဟာတွေကဒီလိုထိုင်းနေတဖြည်းဖြည်းနဲ့ဒီကောင်ကြီးပေါက်တက်ခဲ့ရပြောတာတွေလူတွေကကြည့်ပြီးတော့နားလည်သွားအောင်လို့တမင်ကိုထားတာဟုတ်အဲ့ဒါကိုသူတို့ကမသိသေးဘူးတိ
အဲ့တော့ဒါတို့ကတော့ဟုတ်ပြီထင်ကြပါဦးခင်ဗျာအဲ့တော့နေဖို့လိုက်အကြောက်တရားပေါ်လွန်သွားတယ်နေဖို့လိုက်ပါဝင်သူ့ရဲ့ဘက်တော်သားတွေတော်တော်များအကြောက်တရားထိုင်းမှာကပ်ပြီးသူများအိမ်ဘေးမှာအမိဆွဲတွေရတယ်ဟိုအဖီဆွဲတွေရတယ်ဘဝလေးဆိုတော့ဗျာခင်ဗျာသိရတဲ့အတိုင်းပဲတော့ဟိုကျူးကျော်လေးမှာတဲထိုးနေရတဲ့ဘဝမျိုးဆိုတော့သိရတဲ့အတိုင်းကျူးကျော်ဆန်ဆန်တဲထိုးနေရတဲ့ဘဝမျိ
အချိန်တစ်ခုယူမှာပဲအချိန်တစ်ခုစောင့်မှာပဲအခုတဖြည်းဖြည်းချင်းထိုင်းဆိုးကတော့လုံးလိမ့်မယ်ခင်ဗျာကျင်းတော့ဆိုရင်ထိုင်းဆိုးကအစောပိုင်းကာလတွေမှာဆိုလို့ထိုင်းဆိုးကဘာမှမပြောဘဲအသားလေးနေတာအာတို့ရဲ့မြန်မာတွေစုဝေးရရက်တွေမှာဘာလုံးနေလဲဆိုဘန်ကောက်ပြို့ဘန်ကောက်လိုမြို့ပေါ်မှာရှိတဲ့မြန်မာတွေနေတဲ့ရက်ွက်တွေဒေသတွေထဲမှာတော့တနတ်တွေတန့်တွေကင်ပြီးတော့ဒီကောင်တွေကဆရာကြီးတွေလောက်တာလောက်ခဲ့တာခင်ဗျာအခုတကယ်လဲဟိုကထိုင်းရတဖြည်းဖြည်းနဲ့အဲ့ဒါကိုကြည့်နေတယ်ရှိုးနေတယ်တိတ်မကောင်းချီနေမကောင်းတစ်နှစ်ကြည့်တယ်နှစ်နှစ်ကြည့်တယ်တတရမှနှစ်တရဖြူးချင်းစကိုင်းတယ်ဟိုစောရောမြောက်နေတဲ့ဝင်လာပြီးပြင်းပြီးစပြီဒီသဘောပဲဆိုတော့အဲ့လိုမျိုးလုတ်ချင်တာရှောက်လုတ်ခဲ့ကြတာမယိုင်းခဲ့ကြတာပေါ့နော်ဆိုတော့ထိုင်းအစိုးရသူ့နိုင်ငံနဲ့လာပြီးတော့ခဏတကားကားနဲ့ဆောင်ကြွဆောင်ကြွနဲ့မော်ကြွကြလုတ်နေတော့ဒီကောင်တွေကြည့်လို့မရတော့ဘူးသို့တော့သူတို့နောက်မှာလည်းသူတို့ပထွေးရလည်းရှိတာဘူးအမေရိကန်နောက်ကွယ်ကနေကြိုးကင်နေတော့အမေရိကန်နဲ့ UN အဖွဲ့အစည်းတွေကကြိုးကင်နေတဲ့ခါကြတော့ပြီးတော့NGO ဖွဲ့စည်းရကြိုးကင်နေတဲ့ခါကျကုလသမဂ္ဂတွေပေါက်တယ်နိုင်ငံတကာပေါက်တယ် NGO ဖွဲ့စည်းရကြိုးကင်နေကြတော့ထိုင်းကလည်းတိတ်ပြီးတော့နည်းနည်းလေးထင်းရတာပေါ့ဗျာပြီးရင်နိုင်ငံရေးအရာလည်းအခြေကိုစောက်တာတိုင်မင်စောက်တာပေါ့အခုတိုင်မင်ကြပြီဆိုကျွန်တော်စာကင်ထုတ်တာလေအဲ့တော့အဲ့လိုကင်တဲ့ခါကျတော့နေဖုန်းလက်တို့ကကြောက်လာတယ်ပေါ့ကြောက်လာပြီးတော့ဒီအမျိုးမပေးဘူးဘာဘူးညာဘူးဖြစ်လာတယ်ဆိုတော့အကြောက်တရားကသူ့မျက်နှာမှာပေါ်တယ်အဲ့စကားပြောနေတဲ့အချိန်မှာသူ့မျက်နှာကိုခင်ဗျားတို့တွားကြည့်ကြည့်နေတယ်တွားကြည့်လိုက် तू ကြောက်နေတယ် तू စိုးရိမ်နေတယ်မျက်နှာပေါ်မှာစိုးရိမ်မှုတွေပေါ်နေတယ်ဆိုတော့အဲ့ဒါပါပဲ confidence ကိုကို confidence မရှိတော့တဲ့ကကိုကိုစိုးရိမ်မှုဖြစ်လာတဲ့ကလူကစိတ်ပိုင်းဆိုင်ရာပြိုင်ဟိုယူရိုင်းနေလာပြိုလဲလာအဲ့ဒီခါကျတော့လုံမီလူရပြောမပြောရှောက်ပြောရင်းနဲ့ကိုပြောရတဲ့စကားတွေမှာအမိမောင်မတည့်ရဖြစ်လာပါအဲ့ဒါပါပဲအဲ့တော့နေဖို့လာတို့တဖြည်းနဲ့ဂျင်းသွားရင်တော့နိုင်ငံရေးဆွေးနွေးဖို့ဆုံးဖြတ်ရင်တော့နေဖို့လာတို့ကံကောင်းမယ်မဆုံးဖြတ်ခဲ့ရင်တော့နေဖို့လာတို့ကနင်းထိုင်တဲ့ NCGUB ခက်ကဥစိန်ဝင်တို့အုပ်စုတွေကခက်ကပြည်ပြင်းများလို့ပဲနောက်ဆုံးတော့တဖြည်းဖြည်းနဲ့ဘဲချောင်းဘဲကန်းဘဲတောင်ဘဲနားမှာကတ်ပြီးတော့ဟိုပိုလိုပက်လက်ကလေးနဲ့ခွေခွေလေးနဲ့လဲပြီးတော်တော်လေးနဲ့ရှော့နေမလဲလို့မသိနိုင်ဘူးနော်အဲ့လိုဖြစ်မယ်အဲ့ဒါတော့ကျုပ်တို့လည်းမသိနိုင်ဘူးဒါတွေကတို့ကဟိုကကျိုးမဲ့စွန်နေလို့ပဲနော်လေးတကုံလို့ပဲကျိုးမဲ့စွန်နေလို့ပဲအချိန်တိုင်းတော့ဟိုကကျိုးပြိုက်တာနဲ့လွင့်ညာလွင့်ရောက်ချင်ရပျောက်ချင်တာပျောက်အဲ့လိုဖြစ်သွားမယ်ပေါ့ဟာဒီသဘောပဲအဲ့လိုတော့ဒါကတော့နေဖို့လာခဲ့စကားပါဒါပြည်ရဲ့ဆက်ဆက်လို့ဒီခါတည်းဆက်ဆက်ပြီးတော့ပြောတာပါနောက်တစ်ခုကဒီကနေ့ပေါ့ဗျာဒီကနေ့ပေါ့ဗျာဘယ်လိုပြောမိုးကုံနောင်ချိုပေါ့ဒီကနေ့လို့ပြောရင်ဒီ24နာရီအတွင်းလို့ပဲပြောပြစီဘာလို့ဆိုဒီနေ့နောင်ချိုကဒီနေ့ကျဲတာနဲ့မနေ့ကညတကောင်လောက်နီးပါးလောက်ကတ်ကျဲတာနဲ့ပေါင်းလိုက်တာအဲကြောင့်24နာရီမိုးကုတ်ကိုတော့စပြီးတော့တက်ကဘုံကျဲပါပြီတက်ကမိုးကုတ်စဘုံကျဲပြီဒီနေ့ဘုံကျဲပြီပေါ့နော်ဘုံကျဲပြီဆိုတော့မိုးကုတ်ကိုဘုံကျဲပြီဆိုတော့ဘာပဲပြောဒီမိုးကုတ်ကိုမိုးကုတ်နဲ့ပတ်သက်ပြီးတော့အဲ့မှာအဲ့ဒေသမှာရောက်နေတဲ့ခုန TNL နဲ့တိတ်ပြီးတော့မတဲ့တဲ့အဖွဲ့တွေတော့ကတော့တော်တော်လေးတော့သူတို့သတင်းပေးရကျူနှက်သွားတာပေါ့ဒီသဘောပဲเนาะ TNL နဲ့တိတ်ပြီးတော့ခြေတင်ဖြစ်နေတဲ့အဖွဲ့တွေရှိတယ်ဒါကတော့ဘယ်အဖွဲ့လဲတော့ကျွန်တော်လည်းမသိဘူးဘာလို့ဆို TNL တိတ်အစမပြေတဲ့အဖွဲ့တွေရှိတယ်လို့ကြားတယ်အဲ့လူတွေရဲ့သတင်းပေးရကျူနှက်တာပေါ့ဗျာဒါပေမဲ့သတင်းပေးရကျူနှက်တယ်ဆိုရင်လည်းအဲ့လူတွေရဲ့သတင်းပေးပြီးတာနဲ့ချက်ချင်းသူတို့ရဲ့ဟိုဟာတွေဖြတ်ပြတာပေါ့ဗျာဘာလို့ဆိုဟိုဟာတွေရှိတာပေါ့ဗျာဒီကောင်တွေကလည်း internet သုံးတာအစားထိမ့်ချုပ်ထားတယ်ဒါကျွန်တော်ပြီးရှင်းပြပါမယ်အဲ့တော့မိုးကုတ်ကိုဘုံစာချေတယ်ပြီးနောင်ချိုကြဒီနေ့နေကင်းချေတယ်အဲ့တော့ဘုံကျဲလိုက်တဲ့အတွက် TNL အုပ်စုတွေဘလောက်អော်သွားလဲဆိုတော့မေကွန်းเนาะတော်တော်လေးတို့ ठी ပါတယ်ဘလို့ ठी လဲဆိုတော့မနေ့ကเนาะမနေ့က17ရက်နေ့ညတကောင်ရင်ပတ်ချလဲလောက်ပေါ့เนาะည17နာရီတော်လောက်17စနစ်ပတ်ချလဲပေါ့အဲ့လောက်မှာ10နာရီ17လောက်မှာပတ်ချလဲလောက်မှာစစ်တပ်ကဘုံကျဲတယ်เนาะဘာလဲဆိုတော့ဘယ်နေရာလဲဆိုတော့မိုးကုတ်ရဲ့နေရာနှစ်ခုဖြစ်တဲ့ကျွန်တော်ဒီမှာနေရာလေးတိတိကျကျလေးပြောချင်လို့ပြန်ချက်ကြည့်ပေးမယ်မှားပါဆိုလို့เนาะမိုးကုတ်မျိုးရဲ့ဒါတို့ကြီးညာချက်မှာဆိုလို့ရှိရင်အရှိပိုင်းအထက်လဲဦးရက်ွက်မှာဘုံ3လုံးအနောက်ပိုင်းမြို့ဦးလွင်မြို့ဦးလွင်အနီးမှာ2လုံးစုစုပေါင်းသူပြောတာတော့5လုံးကျဲတယ်လို့ပြောတယ်နော်ဆိုတော့ပြီးတော့တက်မာနေနောက်ပိုင်းမှာရှိတဲ့သူပြောပုံရဆိုရင်အေးပေါ့နော်အရှိပိုင်းအထက်လဲဦးရက်ွက်နဲ့မြို့ဦးလွင်အနီးမှာရှိတဲ့နေရာမှာ2နေရာဘုံကျဲတယ်ကျွန်တော်တို့ဗီဒီယိုဖိုင်တွေမှာမြင်ရတဲ့ဟာမှာတော့တော်တော်လေးသူကဒီတောင်တွေပေါ့နော်ဒီတောင်တွေကြားထဲမှာတည်ထားတဲ့ဂျိုင်းကွက်လို့ဖြစ်နေတဲ့ဟိုမြို့ရဲ့ရက်ွက်လမ်းလေးပေါ့အဲ့လမ်းလေးမှာအဲ့တပြင်းလုံးကိုကျဲပလိုက်တာကျဲပလိုက်တာအဲ့တော့ဘုံကသူတို့ပြောတာ၅လုံးကျဲတယ်လို့ TNL ကထုတ်ပြန်တယ်သူတို့ TNL ထုတ်ပြန်ကျတဲ့၅လုံးကျွန်တော်တို့သိတာတော့၅လုံးလား၆လုံးလားဘယ်နှလုံးလဲကျွန်တော်တို့မသိဘူးသိလည်းမသိချင်ဘူးဒါပေမဲ့သိကြတော့၅လုံးကျဲတယ်လို့တော့ထုတ်ပြန်တယ်သူတို့ထုတ်ပြန်တာတွေ့တယ်အဲ့တော့၅လုံးကျဲလိုက်တဲ့အတွက်အခြေသားကြီးထိခိုက်ကုန်ပါပြီလို့ပဲအော်တယ်အခြေသားကြီးကအော်တယ်နော်ပြီးတော့အရှိပိုင်းမှာကျဲတာလေအရှိပိုင်းနဲ့အနောက်ပိုင်း2နေရာလုံးမှာကျဲတာအကုန်လုံးမှာ
သူတို့ပြောပုံရဒေသခံ၄ဦးတည်တယ်ဒေသခံ၉ဦးတည်တယ်ပေါ့ဗျာ73ဦးတော့တိကျတယ်ရှိတယ်လို့သူတို့ကတော့ပြောတယ်အဲ့တော့မိုးကုံမြို့ကိုတက်ကဘုံလုံးဝမကျဲပဲနဲ့စောင့်ကြည့်နေတာတော်တော်ကြာခဲ့ပြီဘာမှမလုပ်ဘူးလွတ်ပေးထားတယ်လွတ်လွတ်လပ်နေခိုင်းတယ်နေခိုင်းပြီးတော့ကျဲထည့်လိုက်တယ်ကျဲထည့်လိုက်တော့အခုတော့စပြီးတော့ဒါဘိုးကုတ်ကိုဘုံကျဲပြီဆိုတဲ့တဲ့ကကျဲကျဲလောင်လောင်ထွက်လာတော့စိတ်ဝင်စားကြတယ်ပေါ့နော်စိတ်ဝင်စားတာအချားမဟုတ်ဘူးညသူတို့စိတ်ဝင်စားရတော့အရင်တော့မိုးကုတ်ကိုဘုံကျဲတယ်ဆိုတဲ့ဟာကတော်တော်များကမိုးကုတ်ကိုဘာလို့မကျဲတာလဲဘာလို့မကျဲတာလဲဘာလို့မကျဲတယ်ဆိုတဲ့ဒီမေးခွန်းထုတ်တန်တွေထွက်လာမေးခွန်းထုတ်တာပေါ့နော်ဘာလို့မလုပ်တာလဲမိုးကုတ်ဘာလို့မလုပ်တာလဲပေါ့ဆိုတော့မိုးကုတ်ကိုဘုံကျဲစေခြင်းတဲ့လူတွေကတတ်ရှိတယ်ဘာလို့ကျဲစေခြင်းလဲပွင့်လည်းပြောရင်မိုးကုတ်ကိုကျဲစေခြင်းတဲ့အကြောင်းရင်းကတို့ရှင်တယ်တို့ကျဲစေခြင်းအကြောင်းရင်းမိုးကုတ်မှာ TNL ကကြီးစိုးတယ်ပြီးရင်အဲ့မှာရှိတဲ့အရေးကြီးတဲ့နေရာတွေတော်တော်များကိုရင်းပြောရင်တော့ဟိုကြောက်တူးကိုကြိုးစားတယ်ပေါ့ခင်ဗျားတို့သတိထားမလာတော့မသိဘူးပြီးခဲ့တဲ့တော်တော် TikTok မှာကောင်လေးတယောက်ကသူ့ရဲ့ TikTok မှာတင်တယ်အများနဲ့တင်တယ်ဘာတင်လဲဆိုတော့အမိုးကုတ်မှာကြောက်တူးနေတာရေပိုက်တွေရေနဲ့ထိုးပြီးတော့မှမိုးကုတ်တောင်းနေ ਉ ဘဲဟိုဟာပေါ့ဗျာကျွန်တော်ပြောရင်တော့တကယ်ဘက်ဟိုးနေတူးတာမျိုးမဟုတ်ပဲနဲ့ဗျာဟိုလူနဲ့တူးတဲ့အာမျိုးတွင်းနေမှာတူကြောက်တူးနေအရောနဲ့ရေနဲ့ထိုးတောင်းနေရေနဲ့ထိုးတောင်းဆောင်ကပယ်ရံထိုးဖြူဆိုပြီးအဲ့မှာပေါက်တူးနေတဲ့ဂေါ်တွေနဲ့ဝါးတွေနဲ့အာကိုအဲ့လိုတူးနေတာတွေကိုအကြီးကျယ်အဲလုံနေအောင်တွေ့ရတယ်ပြီးရင်သူကလည်း TikTok မှာတင်ထားတယ်အမေအဲ့မှာတချို့ကလည်းအားကြတယ်ဟေးလို့အာတူးကျင်တယ်လို့တပုံနေမြေထဲမှာတူးနေရတာကိုသူတို့ကသူတို့ဟုတ်လာပြီလို့သူထင်နေတယ်ဘဝတွေတည်းနဲ့ရင်းရတယ်ဆိုတော့သူမသိတာအဲ့လိုကြောက်တွေကတူးကြတယ်ပိုအခုကျွန်တော်တို့အများနဲ့ပြောခဲ့တယ်ဒီမှာဒီပကိုး sorry မိုးကုတ်ခေါက်ကွင်းပေါ့နော်မိုးကုတ်ခေါက်ကွင်းခေါက်ကွင်းကိုအရေးကြီးတယ်ကျွန်တော်ပြောတယ်မိုးကုတ်မှာခေါက်ကွင်းနှစ်ခုရှိတယ်အဓိကတကယ်ဝါပြတဲ့နေရာမြို့လေကောင်မှာမြို့လေကောင်နောက်မှာပေါ့နော်ရှိတဲ့နေရာခေါက်ကွင်းမြို့အပြင်ဘက်ကမဟုတ်ဘူးဗရမားခေါက်ကွင်းဗရမားခေါက်ကွင်းအဲ့ခေါက်ကွင်းကိုဘုံတူးတယ်ဒီကောင်ကြီးအဲ့နားပတ်လိုက်မှာတူးနေကြပြီဆိုတော့ကျွန်တော်ပြောတယ်အဲ့လိုပဲပြောခဲ့ဘူးတယ်ကျွန်တော်အခုမိုးကုတ်မှာအဲ့လိုကြီးကျယ်တူးတဲ့ကိစ္စတွေကတော်တော်လေး TNL အတွက်ကဟိုလက်နက်ဘယ်လိုခေါ်မလဲလက်နက်အင်အားငွေအင်အားတောင့်တက်သွားစီနိုင်တယ်ဒါတွေကမလုံးသင့်ဘူးဒါတွေကတတ်နေတဲ့တခုတော့လုံးမသင့်နဲ့ဆိုတော့တိုက်တွန်းခဲ့ပူတယ်အဲ့တော့အခုအဲ့လိုပြောပြီးတော့တလလောက်နီပါလောက်အကြာပေါ့နော်အဲ့တလောက်မှတလနီပါမဟုတ်ဘူးတလနီပါတော့မဟုတ်ဘူးပေါ့ဧဝထားပါတလနီပါလောက်အကြာတော့ပါပဲတက်ကဒီလိုစပြီးချဲတယ်ချဲပြီးနောက်နေတော့ချဲမှလာမင်းဒီပုံစံနဲ့တွားရင်မိုးကုတ်ကနောက်နေလည်းချက်ချင်းပဲသွားကြည့်တယ်အခုဒီနေ့ချဲတာဒီမိုးကုတ်ရဲ့အဓိကမြို့လေကောင်မဟုတ်ဘူးမြို့ရဲ့အပြင်ဘက်အဆောင်မှာရှိတဲ့နေရာချဲတာအရင်ပွင့်လည်းပြောရရင်တော့တပြေပန်းနဲ့ကြိုခဲ့တဲ့အုပ်စုတွေပေါ့နော်အခုတော့တပြေပန်းတွေလည်းဟိုစီလမုန်ကြီကုန်ပြီပေါ့ဗျာစီလမုန်ကြီကုန်ပြီပေါ့တပြေပန်းတွေလည်းဆိုတော့ကျွန်တော်ကလည်းအဲ့ဒါနဲ့မိုးကုတ်မှာရှိတဲ့ source တွေကိုမေးကြည့်တာပေါ့နော်မိုးကုတ်မှာ source ဆိုလို့ရှိရင်ဘယ်လိုရလဲဆိုတော့မိကုန်ပြီးရင်ပြောပြမယ်အဲ့တော့ source တွေကိုပြောပြမယ် source ကဘာပြောလဲဆိုတော့မိုးကုတ်မှာတကယ်တမ်းကျတော့ကြံခဲ့တာအဓိက2မျိုးရှိတယ်တဲ့ကျန်တာလည်းနည်းနည်းကြံဒါပေမဲ့2မျိုးရှိတယ်တမျိုးကဘာလဲဆိုတော့တပြေပန်းတွေပေါ့တဲ့တပြေပန်းတွေကန်းနေအဖွဲတဲ့နောက်တစ်ပြောတော့တင်မထုနေမထုတွေတဲ့ဆိုတော့ဟုတ်ပြီတပြေပန်းကန်းတဲ့ဖွဲ့ကတော့ကျွန်တော်တို့တည်တယ်လက်ခံတယ်ဒါတော့တို့တပြေပန်းကန်းတဲ့ဖွဲ့ okay ဒါကိုကျွန်တော်တို့တည်တယ်တင်ပရုနေပရုတွေဆိုဘယ်လိုလုပ်ရဲဆိုတော့မိုးကုတ်မြို့ဝနေလည်းမပြေးနိုင်ဘူးပြေးဖို့ဆိုလည်းပြေးစရာနေရာမရှိဘူးပတ်စံလည်းမရှိဘူးအဲ့တော့တင်ပရုနေပရုဘဝရောက်နေတယ်အဲ့တော့မထူးတော့တဲ့အနေထားနဲ့တို့ကလည်းကဲပြေးမလို့တော့ပါဘူးတည်လည်းတည်ရှင်လည်းရှင်ဆိုပြီးတော့ပုံစံမျိုးနဲ့နေကြတဲ့အဖွဲ့ရှိတယ်အဲ့လိုနှစ်ဖွဲ့ပဲရှိတယ်တဲ့မိုးကုတ်ကချမ်းသာကြွားရတဲ့မိသားစုတွေပတ်စံရှိအတိုင်းဝိုင်းနေလူလက်တန်းစားတွေနဲ့အဲ့လိုအဖွဲ့တော်ကအကုန်လုံးကိုယ်နဲ့နီးစပ်မန္တလေးကိုပြေးတယ်တချို့ကနိုင်ငံသားသွားတယ်နိုင်ငံသားပြေးသွားပြီတချို့ကရန်ကုန်ရောက်နေတယ်တချို့ကနေပြည်ရောက်နေတယ်တချို့ကတောင်ကြီးကိုတက်သွားတဲ့လူတွေရှိတယ်စသဖြင့်ပေါ့ဗျာနေရာပေါင်းစုံအသီးသီးမှာမိုးကုတ်ကလူတွေရောက်နေတယ်တကယ်ဟိုပတ်စံရှိရဲ့အလွှာတွေပေါ့နော်လူလက်တန်းစားနဲ့အထက်အလွှာတွေအကုန်လုံးလွတ်လွတ်ကျွတ်ကျွတ်ရှောက်သွားကြပြီအဲ့ဒီမှာကြံခဲ့တာကတော့တင်မထုနေမထုတွေနဲ့ကတော့တပြေပန်းနဲ့ကျိုးတဲ့အုပ်စုတွေအဲ့ဒီအုပ်စုနှစ်စုပဲကြံနေတဲ့အဓိကအဲ့တော့အဲ့မှာထိုးကြတာကကတော့ပတ်စံရှိတဲ့လူတန်းသားတွေကဆိုဦးရောဆက်တို့အုပ်စုကရောဆက်ပေါဝင်56ကိုလင်းကရှင်ချိုးကအဲမိုးကုတ်ထဲကိုပြန်နေတယ်ရန်ကုန်ကနေမိုးကုတ်ကိုသွားနေတာဘာသွားလို့လဲဆိုတော့TNL တို့ဘာလို့ PDF တို့ကယူနီဖောင်းတွေဝယ်ပြီးပေးတယ်လက်နက်တွေပေးတယ်လုပ်ပေးတယ်ပြီးရင်သူကိုယ်တိုင်သူတို့ကိုယ်တိုင်ကြောက်တူးကိုကြိုးစားတယ်ဝါအဖွဲ့နဲ့ပေါင်းကြောက်တူးကိုကြိုးစားတယ်ဝါအဖွဲ့နဲ့လာတူးတယ်ဆက်ပြန်တားပြီးဖြစ်လုပ်ကြတယ်အခုတော့ဦးရောဆက်ကိုယ်တိုင်တော့မိုးကုတ်ကထွက်လာဖို့ကြိုးစားတယ်တဲ့ကျွန်တော်တည့်ရတယ်တော့သူထွက်လာပြီးတော့တိတ်မကြခင်မှာပဲအခြေခံရတာဆိုတော့စိတ်ဝင်စားဖို့တော့ကောင်းတယ်ဒါလည်းစိတ်ဝင်စားဖို့ကောင်းတဲ့ကိစ္စပါနော်အဲ့တော့ထပ်ပါတော့ဆိုတော့မိုးကုတ်မြို့ကအခုအင်တာနက်ဘယ်လိုရလဲပေါ့ဒီအခုမိုးကုတ်မြို့ဘုံကျဲခံရတဲ့အကြောင်းကပေါ်လွှဲရဲသွားတယ်ပြီးရင်အင်တာနက်ဘယ်လိုရလဲဆိုတော့မိကုန်အစိုးရအင်တာနက်လိုင်းတွေမရဘူးဒါပေမဲ့မိုးကုတ်မှာအင်တာနက်ရတယ်ဘယ်လိုရလဲဆိုတော့ Starlink နဲ့ရတာ Starlink နဲ့ရပြီးတော့နော်အဲ့သတင်း source ကပြောကြားချက်အရာပေါ့နော်မိုးကုတ်ကသတင်း source ပြတဲ့ Starlink နဲ့ရတယ်ဒါပေမဲ့မိုးကုတ်က Starlink ရရင်မဲ့ TNL တွေစီမှာတွားပြီးတော့မှတ်ပုံတင်ပြီးမှအင်တာနက်သုံးဝင်ရှိတယ်တော့ရှင်းရှင်းလေးကျွန်တော်ပဲထားပါတော့ကျွန်တော်ကအင်တာနက်သုံးကျင်နေဆိုရင်တော့ TNL လူအဖွဲ့စီကိုတွားတယ်တွားပြရင်ကျွန်တော်အင်တာနက်သုံးကျင်နေကျွန်တော်အင်တာနက်သုံးကျင်ပါလေဆိုရင်ပြောရင်အင်တာနက်ဘီကိုပေးရတယ်ပတ်စံတစ်ခုတော့ပေးရတယ်လို့ပြောတယ်တလားတလားသိန်းနဲ့ချီလို့ကြားတယ်တလားသိန်းနဲ့ချီအဲ့တော့တချို့အိမ်တွေကလူတိုင်းမသုံးတော့ဘဲနဲ့တအိမ်လုံးကတက်ရောက်ပဲသုံးတယ်ဖုန်းတစ်လုံးလုံးကျန်တာတွေကမသုံးမျှကြည့်တယ်
မြတ်သုံးတယ်အဲ့လိုမျိုးတွေအဲ့လိုဆိုသင်္ကန်းတော့ပေးရတယ်ပြောတယ်အဲ့တော့သူကဘာလုပ်လဲဆိုတော့အဲ့လိုပေးပြီးတော့သူကအဲ့လိုပေးတဲ့ခါမှာသူကသူ့ရဲ့မှတ်ပုံတင်ကိုသူ့ရဲ့မှတ်ပုံတင်ကိုပေးရတယ်မှတ်ပုံတင်သူတို့ဘာကုန်ရှိပြီးသားနော်မိုးကုန်မြို့ကန် PDF တွေရောပလောင်တွေရောကိုလုံးနှစ်ဖွဲ့လုံးအမှသူတို့ဘာ data ရှိတယ်မှတ်ပုံတင်ပေးရတယ်မှတ်ပုံတင်ကိုကြည့်ပြီးတော့မှမှတ်ပုံတင်ကိုကြည့်ပြီးတော့မှအဲ့မှတ်ပုံတင်နဲ့သူ့ကိုသုံးရမယ့် number code တွေပြန်ထုတ်ပေးလိုက်တယ်အဲ့တော့ပြီးရင်သူကအဲ့ဒါကိုစောင့်ကြည့်နေတဲ့အဖွဲ့တစ်ဖွဲ့ရှိတယ်အဲ့ဒီမိုးကုန်မှာရှိတဲ့လူတွေရဲ့ internet သုံးစွမှုကိုစောင့်ကြည့်နေတဲ့အဖွဲ့တစ်ဖွဲ့ရှိတယ်ဒီစောင့်ကြည့်တာပေါ့စောင့်ကြည့်ပြီးတော့ဒီកောင်တွေကဟွာပြီးတော့ရှင်ဟွာထည့်ထားတော့ဗျာဒီပါခေါ်လဲပါလို့ခေါ်လဲ AI bot လဲဘလို့ခေါ်မလဲဗျာအဲ့ကျွန်တော်မခေါ်တတ်ဘူးအဲ့ကောင်ထည့်ထားတော့ဒီကောင်တွေကဘာသုံးနေလဲဘသူ့ကိုဒီကောင်ဘာသုံးနေလဲဒီကောင်ဘသူ့ကိုပို့နေရလဲဆိုတာမျိုးကိုတကယ်လို့စစ်တပ်ကိုပို့တယ်လို့တန်တရားရှိရင်နောက်တစ်ခုကစစ်တပ်နဲ့ဆက်နွယ်သူများရဲတပ်ဖွဲ့တွေပို့တာဆန္ဒရှိတယ်တန်တရားရှိရင်နောက်ပြည်မမှာရှိတဲ့မီဒီယာကြီးစုပို့တယ်လို့တန်တရားရှိရင်လုံးဝအဲ့ကောင်တရက်နေပဲပြီးရင်အဲ့ကောင်ခေါ်ဖမ်းပြီးစစ်တာဖုန်းတွေကိုယူစစ်အဲ့လိုလုပ်တာအဲ့တော့ဟိုကောင်တွေမတုံရဲဘူးကြောက်တယ်မတုံရဲဘူးကြောက်တာကိုယ့်ရဲ့ IP address လိုမျိုးပေါ့ဗျာပြောရရင်တော့ဘယ်ဒီကောင်ကဒီကောင်ဘယ်နေရာပါဘူးတုံးတယ်ပြောဒီကောင်ပဲပြီးရင်အဲ့ဖုန်းတွေကိုတန်တရားရှိရှိသူလိုယူစစ်တယ်စစ်တဲ့အခါမှာမတော်တဆတစ်ခုတွေ့ရင်သူပြန်ရှာလိုက်တာလေသူတို့မှဆက်တွေပါစကန်ဖလိုက်တာလေဒီကောင်ဘာပို့ခဲ့တယ်သူအကုန်သိတယ်ဖတ်လာအဲ့လိုကြီးကျန်းတယ်လို့ဆိုတော့အဲ့ဒါပြောရရင်တော့မိုးကုတ်မှာ internet လွတ်လပ်ခွင့်ရသလားလို့မေးခွန်းအဲ့မိုးကုတ်မှာရှိတဲ့ဒေသခံတွေကိုပလောင်လက်အောက်မှာ internet လွတ်လပ်ခွင့်ရသလားဆိုတဲ့မေးခွန်းကိုသူတို့ကိုသူတို့ပြန်မေးရတော့မှာတကယ်အဲ့တိုင်းသွားနေတယ်ပြီးတော့မိုးကုတ်မျိုးကနေပြီးတော့အခြားနေရာတစ်ခုမျိုးပြင်းတစ်ခုတနေရာကိုဆိုင်မျိုးတစ်မျိုးကိုသွားမယ်မိုးမိတ်ကိုတက်မယ်ဒီဘက်ကဟိုဘာလဲမန္တလေးကိုဆင်းကျင်တယ်ခဏအကုန်ပစ္စည်းဝယ်ဖို့ဘာဆင်းကျင်တယ်ဆိုရင်အဲအဲ့မှာဝင်သွားတေချာစင်းဂိတ်တွေကဆင်းဆင်းကောက်တာစစ်တာဆင်းတာအတေချာမေးတယ်ဖုန်းနံပါတ်တွေမေးတယ်ခင်ဗျဖုန်းနံပါတ်တွေကြည့်တယ်သူ့ဖုန်းကိုကွန်တက်ဒစ်တွေအကုန်ရှိုးတယ်အကုန်စစ်တာခင်ဗျဖုန်းတွေပုံတွေအစတိတိလေးစအကုန်စစ်တာစစ်ပြီးတော့မှသူသွားမယ်အကြောင်းအရာခိုင်မာတယ်တေချာတယ်ဆိုမှလွတ်တာမဟုတ်ရင်မသွားနဲ့လက်မခံမိုးကုတ်မျိုးတော့မှအခုလောင်းပေးထားတယ်ဆိုတော့ပြောရရင်တော့ internet လွတ်လပ်ခွင့်လည်းဆုံးရှုံးတယ်လို့ဆက်သွယ်ရေးလွတ်လပ်ခွင့်လည်းဆုံးရှုံးတယ်လူ့အခွင့်အရေးလည်းဆုံးရှုံးတယ်ကိုသွားခြင်းနေရာလည်းကိုကောင်းမလို့လည်းမတော်အဲ့လိုပုံစံပိတ်ကန့်ထားတာပေါ့နော်ကန့်ထားပြီးတော့မိုးကုတ်ထံမှာထားတာဆိုတော့အဓိကဘာဖြစ်လို့အဲ့လိုလုပ်တာလဲဆိုတော့သူတို့ရဲ့တီနေရာလှုပ်ရှားသွားလာမှုတွေကိုစစ်တပ်ကိုသတင်းပေးမှဆိုလို့ကြည်ုံတော့လှုပ်ချက်အဲ့လိုလုပ်တာစစ်တပ်ကိုသတင်းပေးမှစစ်တပ်ကိုသတင်းပေးရင်စစ်တပ်ကသူတို့လာပစ်မယ်အဲ့ကြရင်တော့ထိရောအဲ့လိုမျိုးသဘောမျိုးပေါ့ဆိုတော့တကယ်တမ်းကျတော့စစ်တပ်ကိုအဲ့ဒီမိုးကုတ်မှာရှိတဲ့မြို့ခံတွေကမပေးရဘူးไอ้ TNL ปลาวเอาบอก sorry ไอ้โบโกမျိုးကနေမပေးရဘူးပေးတဲ့လူကအဝိမ့်မဟုတ်ဘူးဖြစ်တဲ့ကိုတကယ်သတင်းပေးတဲ့လူကအဝိမ့်မဟုတ်ဘူးရှင်းရှင်းလေးပြောရရင်เนาะအဲ့တော့ပြောရရင်အဲ့ဒီမှာသူကသတင်းကရှိပြီးသားတက်ကလည်းအပေါ်ကနေ drone နဲ့ပြန်ပြီးတခါတလေအမြင်ကြီးပြန်ပြီးကြည့်နေတယ်ပြန်ပြီးကြည့်ပြီးတော့ဒီကောင်လှူရှားမှုကြည့်တယ် drone နဲ့သတင်းပေးရတဲ့အထက်မှာရှိတော့ ACC ပဲဒါပေမဲ့အဲ့သတင်းပေးရဖန်ခံမှာလာမင်းဘယ်ခင်ဗျာဖန်ခံတာအကြောင်းလည်းမရှိဘူးအဲ့သတင်းပေးရတော့ဘာလို့ဆိုတော့မပေးမရှိနိုင်တဲ့နေထိုင်ကြီးမှာရောက်နေလို့ဆိုတော့ပြောရအောင်နော်အဲ့လိုဆိုတော့ TNL ရဲ့အဲ့ဒါအသေးတိုင်းအဲ့လိုအတင်းပိတ်ထားတယ်တဲ့ပြီးတော့ခင်ဗျာ TNL ကောင်တွေကအရင်တော့အများပတ်စံ1000နဲ့တူရခိုင်ရဖို့လို့ခက်တဲ့ကောင်တွေကအခုပတ်စံအိတ်ကိုဖင်ချားမှာထိုးပြီးတော့1000နဲ့အုပ်ကို10သိန်းအုပ်တအုပ်ကိုဒီဖင်ချထိုးပြီးတော့ခင်ဗျာလိုင်းလိုင်းရနေတူပတ်စံမမြင်ဘူးမစားဘူးတာကြီးစားတာဖြစ်ကုန်တာအဲ့လိုဖြစ်ကုန်တယ်တဲ့တော်တော်ဆိုးတယ်အဲ့မဟုတ်ကုန်အဲ့လိုဖြစ်တော့မဟုတ်ကုန်မှာတပြေပန်းနဲ့ကြိုးခဲ့ရတဲ့အဖွဲ့ကြီးလည်းစိတ်ညစ်နေတယ်ကြိုးခဲ့ရတဲ့အဖွဲ့လည်းစိတ်ညစ်တယ်စိတ်ညစ်စာပြုတ်ပြီပေါ့ဗျာဒါပေမဲ့စစ်တပ်ကိုမကြိုက်ဘူးအဲ့မဲ့ဒီကောင်တွေလည်းကြာလိုက်ငါတို့အချိန်မကောင်းဘူးသတည်းသူတို့ကြိုတော့ကသူတို့ကြိုတာက PDF တွေကိုကြိုတာတကယ်လည်းလာတဲ့အုပ်ချုပ်ကပလောင်နေဖြစ်နေရောအဲ့မှာနည်းနည်းမိုးကုတ်မျိုးကနေတင်းပြီပေါ့တမိုင်းတစ်လျှောက်လုံးသူတို့နေလာခဲ့တာကွာငါကွာဒီပလောင်တွေကငါတို့ဘယ်တော့မှများလာအုပ်ချုပ်နေလွယ်ငါတို့ခိုင်းပက်ဘွားကနေဒီကောင်တွေငါတို့တနကြီးတကားကနေလာချုပ်ချိချောက်အုပ်ချုပ်တယ်ဆိုတာမျိုးတွေမိုးကုတ်ကတပြေပန်းလေးတွေလည်းအခုတော့အကျွေးပန်းလေးတွေဖြစ်တော့မယ်တပြေပန်းလေးတွေကျွေနွမ်းပြီးတော့အကျွေးပန်းလေးတွေဖြစ်မယ်ဘွားရောက်ကုန်တယ်အဲ့တော့ကိုယ်တိုင်နဲ့ကိုယ်ကံဖြစ်သွားတော့ဗျာကျွန်တော်ဘာမှပြောလို့မရတော့ဘာလို့မိုးကုတ်ကရခင်ကလေးကနီတာမှာရဲရဲဆဲဆဲနေတယ်မိုးကုတ်မြို့ကန်ဒေါက်တာစိုးသူရဆိုထင်တယ်အဲ့ဒီလူလည်းဘာမှမပြောနိုင်ဘူးပါဇက်ကြီးပိတ်နေရတယ်သူလည်းဘာမှမပြောရဘူး TNL လေးကသူဘာမှမပြောရဘူးပြောရင်သူတက်ခံတယ်သူတက်ခံတယ်အဲ့တော့အခုမိုးကုတ်မှာရှိကြောက်တူးတဲ့နေရာတွေအနားမှာလည်းအဲ့ဒေါက်တာစိုးသူရဆိုလို PDF တွေတယောက်မှမရှိဘူးကတ်ခွက်မရှိဘူးကြောက်တူးတဲ့နေရာတွေကိုလုံးမှာ TNL ရဲ့သူ့လူတွေထားတယ်အဲ့လိုမျိုးတော့အခုအဲ့တော့တက်ကတော့နောက်ဆုံးမှာတော့ TNL စုနေတဲ့နေရာလို့ရတဲ့တရင်ကြရရတဲ့နေရာမှာတဲပြီးထုထည့်လိုက်တယ်အဲ့တော့ဘေးအိမ်တွေကညက်ပြီးတော့ပါဝါလာဆိုတော့အကျွေးခုနပြောတဲ့တပြေပန်းလေးတွေကတော့ကျွေနွမ်းပြီးတော့အကျွေးပန်းတွေဖြစ်ကုန်တော့ဘဲတက်နိုင်မလဲဗျာဒါကတော့ကျွန်တော်တို့လည်းဘလို့မတက်နိုင်ဘူးစစ်ပွဲဖြစ်နေတဲ့ area တိုက်ပွဲဖြစ်နေတဲ့ area ပြီးတော့ဒါကစစ်မြေပြင်ဖြစ်သွားပြီအဲ့ဒီနေရာကြီးမှာအဲ့ဒီလိုစစ်မြေပြင်ဖြစ်နေတဲ့နေရာကြီးမှာဆက်နေကြတဲ့ကပြဿနာရှိတယ်အဲ့လူတွေကလည်းအဲ့မှာပဲဘာကြောက်ထားလဲဆိုတော့အဲ့စစ်မြေပြင်ဖြစ်တဲ့ကသူတို့ကိုလူသားတိုင်းသုံးဖို့အတွက်ကာထားတာကာထားဖြစ်တဲ့အတွက်ခုနရှင်းရှင်းလေးပြောရင် TNL ပလောင်အုပ်စုကမိုးကုတ်မြို့ကပြည်သူလူထုကိုမြို့ပြင်မှာထွက်စေခြင်းဘာကြောင့်မလို့လဲလူသားတိုင်းလောက်ထားတာအဲ့ဒီဘောပဲအဲ့ဒါကြောင့်မလို့အခုတိုင်းတွားရင်ဟိုက
ကတပြေပန်းတွေကဟိုအပြင်းမထွက်လည်းမရဘူးအထက်မှာလည်းကောက်ကောက်မနေရဘူးနောက်ဆုံးနေထိုင်နေကောင်းငင်မော့ကြည့်ပြီးတော့ဘရော့မြားငါကျွေငါဘရော့မြားကျွေနွမ်းပြီးတော့အကျွေပန်းဖြစ်တော်မလဲမသိဘူးဆိုတော့ကိုယ့်အကူသူတို့ဖြစ်နေပြီနောင်တရဘရဘွားနဲ့သို့တော့နောင်တဟာနောက်မှပဲရတာဘယ်တော့မှရှေ့ကိုကျူတက်ပြီးတော့လည်းမရှိဘူးအဲ့တော့ကိုယ်နောင်တဟာနောင်ဝင်တော့ရကြတယ်သဘောပဲဆိုတော့ခုနသင်မလို့နေဘလူးသမားတွေကြတော့ဗာတက်နိုင်မလဲဗျာသူတို့ကလည်းပြေးမှမပြေးနိုင်တာဘူးဗျာအဲ့တော့သူတွေနောက်ဆုံးကိုယ်လုံးရတာပဲအဲသေးရတယ်လို့သေးတယ်ညက်ကုန်တယ်ပေါ့နော်အခုမိုးကုတ်မကြောက်တူးတဲ့သူတွေအကုန်လုံးခင်ဗျာဆက်တူးရင်ခံအောင်ပါဆက်တူးရင်ခံအောင်ပါဘာလို့လဲဆိုတော့တက်ကတောက်လျှောက်တာအစပေးလိုက်ပြီဆိုတာမင်းတို့တွေကို message ID မိုးကုတ်မရှိတဲ့လူတွေ message ပေးတာမင်းတို့တွေဒီကောင်တွေကိုမထောက်ခံဘူးဆိုမင်းတို့ရရနီးနဲ့ရရနီးနဲ့အစီပြေနီးနဲ့ရှောင်ထွက်ကြရှောင်ထွက်ကြဆိုတဲ့ message ပေးနေတာအဲ့လိုမှမဟုတ်ဘူးဆိုရင်တော့ခုန TNL ကိုရှင်းတဲ့အခါမှာနင်းထိုင်နေရော့ရောင်ညက်ညက်ပြီးတော့ပါသွားပြီးတော့ကွယ်တော်သွားနိုင်တယ်ဒေဆုံးသွားတော့နိုင်တယ်စိတ်မကောင်းရတဲ့နေ့ကြားနိုင်တယ်အဲ့တော့ကျွန်တော်တို့ကခုနတပြေပန်းကန်းနဲ့အကြွေပန်းလမ်းလေးတွေတော့ဟိုအကြွေပန်းလမ်းလေးတွေကျွေနှွန်းသွားတော့သွားတာကိုတော့ကြည်ပြီးတော့ဝမ်တာပါသလားမေးဝမ်မတာပါဘူးဝမ်မတာပါဘူးဘာဖြစ်လို့ဒါကနိုင်ငံသားတွေပဲဒါပေမဲ့ကိုကအစကတည်းကတပုံဘက်မှာသွားရမိပြီဆိုရင်တော့တပုံနဲ့တပုံရှင်းတဲ့အခါမှာပါသွားနိုင်တာပေါ့ဘယ်လိုလုပ်ဖြစ်နိုင်မလဲပေါ့နော်ဒါကြောင့်သူကလေးနဲ့ပြစ်တဲ့အခါမှာထိသွားနိုင်တယ်ဒါကြောင့်မတော်တဆအကြောင်းရှောင်ရပါလို့ကျွန်တော်အစိုးရပြောခဲ့တယ်ရှောင်ရတာကောင်းတယ်ရှောင်ရှောင်ချာချာနဲ့နေကြတာအကောင်းဆုံးပါဖြစ်နိုင်တော့လွတ်ရကြွယ်ဝေးရနေအောင်ထွက်တော့တာကောင်းတယ်ထွက်လို့ရတယ်လို့ကြိုးစားပြီးထွက်ကြစေချင်တယ်တက်ကတော့နောက်ရက်ဒီလဲကျွန်တော်ထင်တယ်ပလောင်နေမုတ်ကုတ်မြို့ပေါ်မှာနေအိတ်ကောင်းချင်းမအရာစားကောင်းချင်းမစားနေကောင်းချင်းမနေအောင်တော့ကောင်းကောင်းပြင်းလိမ့်မယ်လို့ပြောလို့ရတယ်အဲ့တော့မုတ်ကုတ်မြို့မှာ73စီ73စီကဘောကနေကချင်မိုးမိတ်မဘိန်းဘက်ကနေဆင်းလာတယ်73စီတွေကပြည်မဘက်ကလည်းရှင်းပြရင်တော့ဘယ်နေရာလဲဆိုတော့ပြည်မဘက်ကဆိုလို့ရှိရင်လည်းဒီကျွန်တော်မြေပေါ်ကအနားမှမရှိဘူးဗျာပြောရခက်တယ်ဗျာဒီမိုးကုတ်မြို့နဲ့ဒီတန်းနဲ့အောက်ကိုဆင်းမိုးကုတ်အောက်ဆင်းမရရမရရတို့ကဒီတန်းနဲ့အဲ့ဒီတန်းနဲ့ကနေပြီးတော့အဲ့ဒီကြောလုံးကနေပြီးတော့ပတ်ပြီးတော့စီတွေပတ်တက်နေလို့ကြားတယ်စီတွေကအဲပတ်တက်တယ်ဆိုတော့ပြောရရင်တော့ဗျာလောင်စာစီလည်းရတယ်ရတော့ဆက်အလုံးလုံးလို့ရနေသေးတယ်ကြောက်တူဘုတ်ကိစ္စတွေရ73စီကားမောင်းသွားတာတွေရဆိုင်ကယ်မောင်းတာတွေရနေသေးတယ်ပြီးတော့အရင်တိုက်ပွဲတွေစဖြစ်ခဲ့တဲ့ဒီကောင်တွေကလောင်စာစီစုတယ်ရှိသမျှမိုးကုတ်မြို့ပေါ်ကားတွေစီကလောင်စာစီကိုဆွတ်ဖြုတ်သိမ်းတယ်အဲ့လိုသဘောမျိုးလို့ကြားတယ်ဆိုတော့ဒါကြောင့်မလို့သူတို့မှတော့ရှိတယ်ပြည်သူမှတော့ဒုက္ခရောက်တာပေါ့ဗျာပြည်သူမှတော့ဟိုအဲ့တော့ပြည်သူတွေနေတဲ့ကလည်းတပုံလေးနေမြေထဲမှာနေရတာကိုကနေမြေရကဖြစ်နေတယ်ဆိုတော့တတိလေးနဲ့ထားပြီးတော့ရှင်သန်ကြဖို့လိုတယ်ဒါကတော့ကျွန်တော်တိုက်တွန်းတာပါနောင်ချိုမှာလည်းဒီနေ့ကင်ထက်လိုက်တာတော်တော်လေးနောင်ချိုပဲတော်တော်လေးထိသွားတယ်ပေါ့ပေါ်တယ်နောင်ချိုကမြို့မဈေးမှာရှိတဲ့လန်းဆန်းဆိုတဲ့လက်ဖက်ဆိုင်မှာလက်ဖက်တောက်ပြီးတော့ပွဲပျော်ဝဲစားနေတယ်လို့ယူဆရတဲ့အဖွဲ့တွေပေါ့ဗျာအဲ့အဖွဲ့တွေကိုတက်ကနေတက်တယ်ထိထဲတယ်ဒီနေ့၁၂ရက်နေ့၁၂ရက်နေ့နေ့လည်း၂နာရီလောက်မှာထုထဲတယ်ကွက်တီပဲတက်တယ်ထိပြီးတော့အဲ့မှာအဲ့လက်ဖက်တိုင်းမှာရောက်နေတဲ့နော်လူ12ဦးနော်12ဦးသေဆုံးသွားတယ်12ဦးထက်မနည်းဘူးသေဆုံးသွားတယ်ဆိုတော့အဲ့ဒီမှာသူတို့ထုတ်ပြန်ချက်အရဆိုရင်တော့နှစ်ခုပေါင်းပြီးတော့နှာခေါင်းတွေပုတ်ကုန်တာပေါ့နော်အကုန်သေကုန်တာပေါ့နော်လူ20လောက်နှစ်ခုမိုးကုန်တော့ကျုံတို့ကလူ20ရောလောက်သေသွားတဲ့သဘောရှိတယ်အဲ့တော့ပလောင်အချို့တွေနေပြည်တော်မှာရှိတဲ့လူတွေအနေနဲ့ကတော့ဘယ်လိုပဲပြောတတိထားတာကောင်းတော့ဗျာနော်အဲ့အဲ့ဒါရေးကြည့်ပါတော့တော့ကိုကသဘုံထောက်ခံသည်ဖြစ်စေမထောက်ခံသည်ဖြစ်စေကတော့ထောက်ခံတာပြဿနာမရှိဘူးဒါပေမဲ့ထောက်ခံတာအလွန်ကျုံဖြစ်သွားရင်တော့ခုနအလွန်ကျုံဖြစ်ပြီးတော့အရန်ကိုပျော်ဝဲစားနေကြပြီးအထူးထူးတပူးတွဲနေကြပြီဆိုတော့ဟိုကထုတ်ချလိုက်ရင်သေသွားမှာပေါ့အဲ့ကြတော့ခဲတော့ဆင်ကျင်ရတာကောင်းပါလေကျွန်တော်ကတော့ပွင့်လင်းပြောရင်တော့တပုံကိုအားမပေးတာအကောင်းဆုံးအားပေးမိလိုက်လို့တွဲရှင်းခံရတဲ့ခါကျတော့ကျွန်တော်တို့ကလည်းဘာပြောမှန်းကိုမသိဘူးဖြစ်နေတာတကယ်ပါတကယ်ဘာပြောမှန်းမသိဘူးအဲ့လိုဖြစ်နေအဲ့တော့နောင်ချိုလဲဒီလက်ဖက်ဆိုင်မှာရှိတဲ့ဟိုဖွဲ့ရီပေါ့ဗျာအဲ့ဖွဲ့ရီပါအကုန်လုံးလက်ဖက်ဆိုင်မှာရောက်နေတာပလောင်နေလဲပေါင်ပလောင်နေလဲပေါင်ပေါ့တခြားလူတွေလဲပေါင်ပေါင်ပေါ့အဲ့မှာတီထုတ်ထဲတော့တုံးလိုက်ယုံလိုက်ပဲဒီကုံလေးပေါ့ဗျာတိခိုက်တန်အရှိရအများကြီးဖြစ်တယ်လို့ကြားတယ်ဆိုတော့ဒါလည်းနောင်ချိုနဲ့မိုးကုတ်ကိုထုလိုက်တဲ့ကိစ္စတွေပက်ပတိပြပြတာပါအဲ့တော့မိုးကုတ်ကတော့စောင့်ကြည့်ပေါ့ဗျာနောက်တစ်ချိန်မှာတော့ဘာလဲဆက်ဖြစ်အောင်မလဲစောင့်ကြည့်အောင်ပေါ့နော်အဲ့တော့ဒီလိုမျိုးကမိုးကုတ်မှာကတော့ကျွန်တော်ရှိမှပြောလို့မိုးကုတ်ကိုမိုးကုတ်နဲ့ပတ်သက်လို့လှူရှာမှုတွေပဲဆို source တွေကရှိတယ်သတင်းပေးတွေရှိတယ်ဆိုတာမျိုးပေါ့တချို့ကပြောမယ်အာမဟုတ် source တွေကအဝေးမဟုတ်ဘူးနော်အဝေးမဟုတ်ဘူးရှိတယ်အဲ့တော့ထားပါတော့အဲ့လိုမျိုးပဲဒီသတင်းပေးရှိလို့ဆိုပြီးတော့အခု last show မှာလည်းMNDA ကိုကန်နေရနေပြီးတော့ကိုကန်တွေကနေပြီးတော့လာရှုပြမှာလူ20ကျော်26ယောက်လောက်ရှိတယ်အဲ့ဒါကိုဖမ်းထားတယ်တဲ့ဘာလို့ဖမ်းထားလဲဆိုတော့သူတို့ကလည်းအဲ့တိုင်းပဲစစ်တပ်ကိုတရင်ပေးလို့ဆိုပြီးတန်တရားရှိလို့တယောက်ကဖုန်းယူဆက်လိုက်တဲ့ခါမှာစစ်တပ်နဲ့စကားပြောထားတယ်လို့အဲယူဆရတဲ့စကားတွေတွေ့လို့တဲ့အဲ့ကြောင့်သူနဲ့ဆက်ဆက်ပြီးတော့လူ26ယောက်ကိုဖမ်းထားတယ်တဲ့ဖမ်းပြီးတော့ဖမ်းထားတာအဲ့ပြီးခဲ့တဲ့အော်တိုဘာလကုန်မဲလောက်တဲ့စာဖမ်းတာနော်အခုထိခင်ဗျားလည်းအခုမှတရင်ကျေကျေလောင်ထွက်လာတော့မှအာဟုတ်တယ်ဖမ်းထားတာဟုတ်ပါတယ်သူတို့စစ်နေတာပါတတ်တော်တတ်တချို့တွေတတ်တော်တတ်လိုက်ပြီလားတော့မသိဘူးခင်ဗျားဒီကောင်တွေစိတ်မချဘူးဆိုတော့ဒီဟိုမှာလည်းအဲ့လိုပဲဖမ်းတာပဲလူ26ကိုဖမ်းထားပြီးတော့အဲ့မိုးဟိုဟာလာရှုမှာလည်းအခုဖမ်းထားပြီးတော့ပြန်မလွတ်ဘူးစစ်ဆေးနေတယ်လို့ပြောတယ်ဖုန်းတွေကိုဆက်တယ်ဘာကြီးဆက်ဆက်ဆရာရှိသလိုလဲကျွန်တော်မသိဘူးလက်ရှိရင်ပြန်မလွတ်ဘူးတေမလားရှင်မလားလည်းမသိနိုင်ဘူးဟိုစစ်တပ်ကိုတရင်ပေးလို့စစ်တပ်ကသူတို့လေးနဲ့လာပစ်တာ
လင်းလာပြစ်တာတွေတော့ကျန်းတော့ဘူးကျန်းတော့သူတို့လည်းပြေးစရာမြေမရှိအောင်ဖြစ်နေတဲ့ခါကျတော့ကလာမနိုင်ရခိုင်မဲဆိုတဲ့စကားပုံလိုပဲခဏဟိုစစ်တပ်ကိုစစ်တပ်ကလင်းယူမနိုင်တော့တဲ့ခါလိုက်ကြရောရွာမြို့ထဲမှာရှိတဲ့လူတွေကိုပတ်ပြီးရန်ချန်ရှာတော့ကျန်းတဲ့လူတွေအကုန်လုံးကလည်းငါတို့များနေထိုင်ခေါင်းစိတ်တက်ပြီးတော့လာများဒလန်ခေါင်းစိတ်တက်ပြီးငါတို့လာဖမ်းတော့မလားမသိဘူးဆိုတဲ့စိုးရင်စင်းနဲ့မိုးကုတ်မြို့ကန်လူတွေ sorry လာရှုမြို့ကန်တွေမြို့မှာကျန်ခဲ့တဲ့လူအချို့စိုးရင်တော့ကနေနေရပြီရဲ့အဲ့ဒါပါပဲအချိန်တိုင်းသဘုံဆိုတာတပုံချင်းတပုံချံပဲကြံပါလေဘယ်တော့မှအစိုးရချင်းအစိုးရချင်းကြံမဟုတ်ဘူးဘာလို့လဲဆိုတော့တပုံလေးပဲဆိုတော့တပုံချင်းတပုံချံကြံတဲ့တပုံတွေရဲ့နေပြည်တော်မှာနေပြီးတော့မှတပုံတွေကရှိရနေခင်ဗျားတို့ဒီမိုကရေစီတို့လူ့အခွင့်အရေးတို့เนาะဘာလဲဟိုအဲတရားမျှတမှုတို့ရမယ်လို့ထင်အဲ့ဒါခင်ဗျားတို့အိမ်မက်မက်နေတာပဲနိုးဖို့လိုပြီနိုးထဖို့လိုပြီเนาะနိုးထဖို့လိုပြီအဲ့တော့ဒါလာရှုမှာဖြစ်တဲ့ကိစ္စပေါ့เนาะဆိုတော့တတိထားကြားရမယ်ကိစ္စပါเนาะအဲ့တော့ကျွန်တော်ဒီနေ့အပိတ်လေးကတော့ဒီနေ့ပေးလေးကတော့ Academy Suရွေးချယ်ရေးကိစ္စနဲ့ပတ်သက်ပြီးတော့ပြောချင်တာပါဆိုတော့ဒါလေးနဲ့ကျွန်တော်ပိတ်လိုက်ပါမယ်နူးနူးညံ့ပြော့ပြောင်းလေးနဲ့ပေါ့ဗျာတခါလေလဲနှလုံးသားလေးနူးညံ့တာကောင်းပါတယ်အကယ်ရင်ပြေးပွဲကပြီးလာမဲ့2025ခုနှစ် February လမှာကျင်းပမယ်လို့အစိုးရကြေညာထားတယ်ပြန်ကြားရေးဝန်ကြီးကလည်းသူကဒီကိန်းပြေးပွဲနဲ့ပတ်သက်ရင်သူကတော့ဒီမှန်မှန်ကန်မြတ်မြတ်တတနဲ့လူဝေဖန်မှုနည်းအောင်မှန်မှန်ကန်ပေးကြဖို့လိုတယ်ဆိုတာမျိုးသူလည်းတော်တော်လေးသူကတော့သူ့ရဲ့မူဝါဒကိုပြောသွားတယ်နေပြည်တော်မှာပဲကျင်းပမယ်ပေါ့နော်ဆိုတော့အဲ့ဒီမှာအကယ်ရင်ပြေးပွဲနဲ့ပတ်သက်လို့ရှိရင်ရုပ်ရှင်စီယုံဘက်ကထုတ်ပြန်ကြေညာထားတဲ့အရင်စောပိုင်းကြေညာချက်တွေဆောင်ရှိတယ်အဲ့ဒါဘာလဲဆိုတော့ရုပ်ရှင်ချူးချွန်စုပွဲပွဲနဲ့ပတ်သက်ပြီးတော့ရုပ်ရှင်ချူးချွန်စုအကဲဖြတ်လုပ်ငန်းကိုအကဲဖြတ်လုပ်ငန်းမှာပါဝင်ပေးဖို့အတတ်ပညာရှင်တွေကိုလေးစားတော့ဖိတ်ခေါ်တယ်အမှုပညာရှင်တက်ပညာရှင်တွေဖိတ်ခေါ်ပါတယ်ဆိုပြီးပြောတယ်အဲ့တော့အကဲဖြတ်ဖွဲ့ဝင်တွေမှာလာဝင်မှာဘာလို့ Academy စုပွဲပွဲကစုပွဲတော့မှထားပြီးဟိုလိုဖြစ်တယ်ဒီလိုဖြစ်တယ်ဝေဖန်နေမဲ့အစာအိလူတွေအကုန်လုံးမင်းတို့အကဲဖြတ်ဖွဲ့မှာလာဝင်ထိုင်လို့ရတယ်ဆိုတာမျိုးပြောတာအဲ့တော့ပြောချင်တာတော့ဘယ်လိုမျိုးတွေပြောရလဲဆိုတော့ရုပ်ရှင်ချူးချွန်စုရရှိထားသူများထူးချွန်စုမရရှိသေးတော့လေရုပ်ရှင်ပညာသည်အဖြစ်ရုပ်ရှင်သက်တမ်းဆယ်နှစ်ထက်မနည်းတွေ့ကြုံရှိသူများဆန္ဒဒေါသဘယာမောဟအဂရိလေးပါးနဲ့လွတ်ကင်းသူများဗက်လိုက်မှုကင်းသူများအုပ်စုဖွဲ့မိမိဆန္ဒရှိသူကိုထူးချွန်စုပေးခြင်းမှလွတ်ကင်းသူများနော်ရုပ်ရှင်ဇာကာများကြည့်ရှုရန်အချိန်ပေးနိုင်ပြီးချမ်းမရေကောင်းမွန်သူများအဲ့လူတွေအကုန်လုံးကတဲ့ရုပ်ရှင်ထူးချွန်စုအကဲဖြတ်နိုင်ရေးအတွက်ဆန္ဒပြုကြပါရန်မြစ်တရရကဖိတ်ခေါ်ပါတယ်ဆိုပြီးတော့ရုပ်ရှင်ဟိုဟာပြောတယ်ပြောချင်တာဗျာရုပ်ရှင်စုဘယ်တစ်ခါကျင်းပါလိမ့်ကျင်းပါလိမ့်မှာအမြဲတမ်းပေါ်လို့ရတယ်ရုပ်ရှင်ကားလေးနဲ့ပတ်သက်ရင်ပလော့ရိုက်နေအာစုကမတန်ဘူးဒီစုကဘာဖြစ်တယ်ညဖြစ်တာဟာဘူးရသေးတာဟိုအဲ့မှာပလော့ရိုက်ရည်လို့အဲ့ဒါကိုသူကနောက်ဆုံးကျတော့ကဲအဲ့ဆိုလာကြဒါပေမဲ့ဝင်ကြီးမှာကြတဲ့ညွှန်ကြားချက်တွေမှာတစ်ခုပါတာဗာလဲဆိုတော့အကယ်ဒမီဘုတ်အကယ်ဒမီပြရနိုင်တဲ့ဇာကားထဲမှာကိုယ်ကသေဆုံးထားမိပြီဆိုရင်အဲ့ဘုတ်ဘက်မှာမုံမထိုင်တာအကောင်းဆုံးပဲဘာလို့ဆိုကိုယ်ကအကယ်ဒမီရနိုင်တဲ့ကားမှာလည်းပါထားတယ် list လို့တဲ့ဇာကားတွေမှာလည်းပါထားတယ်ကိုယ်ကအကယ်ဒမီဘုတ်ဖွဲ့လည်းဝင်ထိုင်တယ်ဆိုရင်တော့အဲ့ဒါပဲလိုက်မှုရှိလာနိုင်တယ်ပေါ့ဗျာအဲ့ဒါမျိုးရှိတယ်အဲ့ကြောင့်မလို့သူကဝင်ကြီးကအဲ့ဒါမပါသေးခြင်းဥစွာသူကပြောတယ်အဲ့တော့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ Academy ပြပွဲနဲ့ပတ်သက်ပြီးတော့ရုပ်ရှင်စီဥက္ကရာကကျွန်တော်ရှင် message လေးတောင်ပို့တယ်ဘာပို့လဲဆိုအဲ့ message လေးကျွန်တော်ဖတ်ပြီးတော့မှအော်လို့ဒါဆိုရင်ဒါလည်းပြုံးစရာကောင်းတဲ့အားလေးဖြစ်တယ်ပြောပြတာပါနော်ဟိုးအတိတ်လွန်ခဲ့တဲ့ကာလတုန်းကပေါ့ဗျာနော်ဟိုးလွန်ခဲ့တဲ့နှစ်ပေါင်းတော်တော်များခဲ့ပါပြီဘယ်လောက်လဲလို့မေးရင်တော့တော်တော်များပါတယ်ထားပါတော့ဗမာအတန်ကိုယ်စားလှယ်ကနေပြီးတော့မေးတယ်ဆရာတို့ရွေးချယ်မဲ့ဇာကားနဲ့ပတ်သက်ပြီးမင်းသားမင်းသမီးတွေ driver side လို့အများကြီးကြားမျိုးထင်ပါသလားတဲ့ဆိုပြီးတော့အဲ့တော့အကဲပြတ်ဖို့အဖွဲ့ဥက္ကဋ္ဌပြောတယ်အဲ့တုန်းကနော်ဒါတော့အတိအကျပြောနိုင်ဘူးလေတဲ့အများကြီးဆိုတာတွေရတဲ့တစ်နှစ်လုံးထွက်ခဲ့တဲ့ကားပေါင်း80တဲက25က30လောက်ပဲကြည့်တယ်သူရှိရှိရှိမယ်တဲ့10က15ကပဲကြည့်တယ်သူရှိရှိရှိမယ်တဲ့တချို့တလေကမင်းသားမင်းသမီးပုဂ္ဂိုလ်ဆွဲလိုက်လို့3-4ကားလောက်ပဲကြည့်တယ်သူရှိရှိရှိမယ်တဲ့ပြီးတော့သူတို့ဟာတဲ့ကားတစ်ကားကိုတစ်ကြိမ်လောက်ပဲစိတ်ပျော်ရွှင်မှုအတွက်ပဲကြည့်တာဖြစ်မယ်တဲ့ဆရာတို့လိုတာဝန်ကြောင့်3-4ချိန်စီကြည်တာနဲ့အမြင်ချင်းအတွေ့ချင်းတူချင်းမှတူမယ်တဲ့ပြီးတော့တို့အနေနဲ့မျက်စိရှမ်းခဲ့တဲ့ဇလန်းရဲ့ချွေရင်ချက်တွေစီစဉ်ယူချောင်းမှုချွေရင်ချက်တွေတယုတ်ဆောင်မှုချွေရင်ချက်တွေဓာတ်ပုံအတန်းတက္ကိတာအစရှိတဲ့ချွေရင်ချက်တွေအကုန်လုံးကိုဒါတွေကိုသိမှာမဟုတ်ဘူးတို့ကသိမှာမဟုတ်ဘူးတဲ့ကျွန်တော်တို့ကတွေ့ထားတယ်အဲ့ဒီထက်အကောင်းဆုံးဖြစ်တဲ့အဖက်ဟိုအပြစ်နာစာအနည်းဆုံးကိုရွေးထုတ်ခဲ့တာမို့လို့တဲ့တာမန်ရုပ်ရှင်ကြည့်သူတွေအကြိုက်နဲ့ကိုက်ညီကောင်းမှကိုက်ညီပါလိမ့်မယ်တဲ့ပတ်စံအရသောကားလည်းဖြစ်ချင်ပါလေဖြစ်ပါလိမ့်မယ်တဲ့နော်အဲ့တော့ဟိုကဗမာအတန်ကိုယ်စလဲကထပ်မိတယ်ဆရာနေနေနောက်ဆုံးမှမရှိပါဘူးဆိုအကဲပြဖွဲ့ပုဂ္ဂရဘုဥက္ကရဘာပြောလဲဆိုတော့နော်ဆရာပြောလိုတာကတော့နိုင်ငံတော်အစိုးရကမြန်မာရုပ်ရှင်စင်တန်မြင့်စေခြင်းနဲ့စေနာကြီးနဲ့ဖန်တီးခဲ့တဲ့အကယ်ဒမီစုကြီးလဲဒီနေ့မြန်မာရုပ်ရှင်လောကကတံပိုးထားကြပြီးတော့နိုင်ငံတော်အစိုးရရဲ့စေနာလို့တုံ့ပြန်တဲ့အနေနဲ့ဖြစ်ခဲ့တဲ့ဆန်ရုပ်ရှင်ကားများကိုမရိုက်ကြပဲအဖက်ဖက်ကတိုးတက်အောင်စူးစမ်းပြီးတိုင်းကျိုးပြည်ပြုတ်ကားတွေကိုနိုင်ငံခြားများကိုလည်းပြသနိုင်မဲ့စံချိန်မီကားတွေကိုရိုက်ကူးကြဖို့ပြောစီခြင်းနဲ့ဆိုတာမျိုးကိုဟိုးလွန်ခဲ့တဲ့နှစ်ပေါင်းတော်တော်များများကာလကဘသူလို့ပြောရပါဘူးအဲ့ကာလကနော်ရုပ်ရှင်ရဲ့ဒီကဲဖြတ်ပုတ်ဖွယ်ဥက္ခရာကြီးကပြောသွားခဲ့ဘူးလေဆိုတော့ပြောရရင်တော့ခက်ဆက်ဆက်ဝေဖန်မှုတွေနဲ့ပေါ်လို့ရိုက်နေစေခုလည်းဖြစ်အောင်မှာနောက်လည်းဖြစ်အောင်မှာဆိုတော့ရုပ်ရှင်လောကသားတွေအနေနဲ့လေ quality ကောင်းတဲ့ကားတွေတေးချာရိုက်ကြဖို့လိုတယ်ဆိုတော့သူတိုက်တွန်းထားတယ်ဒါလေးကိုကျွန်တော်ကကြုံလို့ရုပ်ရှင်လောကနဲ့ပတ်သက်ပြီးပြောတာပါအဲ့တော့လာမဲ့ Academy ပြပွဲကလည်းလူတွေကြားမှာပေါ်လို့ရိုက်အောင်မှာပါပဲသူရောသူရလို့ငါရလို့သူမရလို့ငါမရလို့ဆိုတဲ့အမျိုးတွေနဲ့
ပေါ်လို့ရပြီးတော့အချင်းချင်းဝေဖန်ကြပြောကြတယ်နောက်ဆုံးတော့ဒီလိုနဲ့ပဲတစ်နှစ်ကကုန်မှာပဲအဲ့တော့တခုပဲကျွန်တော်ပြောချင်ရုပ်ရှင်လောကသားတွေကိုကိုကိုပြန်မေးကြရုပ်ရှင်လောကသားတွေအကုန်လုံးခင်ဗျားတို့ကိုကိုပြန်မေးပါငါတို့ကအတပြာသမားတွေလားဘွာသနာသမားတွေလားပညာသေးတွေလားကိုကိုပြန်မေးပါရှက်ဖို့ကောင်းလို့ပြောတာတချို့ကအတပြာရရင်ပြီးရောပေါက်လို့ပဲသားလျှောက်လို့တယ်တချို့ကကြတော့ပညာကိုအခြေခံတယ်ဝါသနာကိုအခြေခံတယ်စိတ်စေတနာကိုအခြေခံတယ်ကိုယ့်ရဲ့ပိုးကိုတုံးချပြီးပေါ့နော်ကိုယ့်ရဲ့လူပညာပိုးကိုတုံးချပြီးတချို့ကကြတော့ငွေနောက်လိုက်တယ်အဲ့တော့ရုပ်ရှင်ထုတ်လို့ရေးသမားတွေဒါရိုက်တာတွေဇာညွန်ရေးဆရာတွေမင်းသားမင်းသမီးတွေခင်ဗျားတို့ကပေါ့လို့ပဲသားတွေအဖြစ်မခံပါနဲ့ခင်ဗျားတို့ပေါ့လို့ပဲသားတွေအဖြစ်မခံပါနဲ့ခင်ဗျားတို့အောက်တန်းသားကလေးကချီတွေအဖြစ်မခံပါနဲ့ခင်ဗျားတို့အဆင့်တန်းရှိတဲ့သူတွေဖြစ်တယ်ဆိုတာမျိုးဘာနဲ့ပြရလဲဆိုတော့ခင်ဗျားတို့လိုရတဲ့ကပြရမှာခင်ဗျားတို့ရုပ်ရှင်ကားတွေခင်ဗျားတို့ရွေးချယ်ရိုက်ထုတ်တဲ့ကားတွေရိုက်ကူးတဲ့ကားတွေပြသတဲ့ကားတွေတင်ဆက်တဲ့ကားတွေတေးဥဆောင်နဲ့တေးဥဆောင်ချက်တွေအစနေထိုင်ပြုမှုပြောဆိုပုံတွေအစလူကျင့်ဝတ်တွေစီကံနေတဲ့အညီနေထိုင်ကြဖို့လိုတယ်ခင်ဗျားတို့ကပေါ့လို့ပဲသားအောက်တန်းသားကလေးကချီတွေမဟုတ်ဘူးမလားအဲ့ဒါဆိုရင်ကိုစစ်တန်းကိုပြဒါပဲရှိတယ်ဘာလို့ဆိုမဟုတ်ရင်ကြာလိုက်ရင်သူကလူတွေကဝေဖန်ပေါ်လောရရုပ်ရှင်လောကကြီးရဗျာကျွန်တော်တို့တိုင်းပြည်အတွက်ရုပ်ရှင်လောကကြီးရဗျာမရှိလေဘာမှမထူပါဘူးဆိုတဲ့ပုံစံမျိုးထိရုပ်ရှင်လောကကြီးရဗျာအလကားပါစုပ်ပြတ်တဲ့လောကကြီးပါလို့ခင်ဗျားတို့ဝေဖန်ရင်ကျွန်တော်တို့စိတ်မကောင်းဖြစ်ရတယ်မကောင်းဘူးနော်မကောင်းဘူးအဲ့တော့ရုပ်ရှင်လောကသားတွေနဲ့ရုပ်ရှင်ထုတ်လို့ပိုင်ရှင်နေနေနဲ့ခင်ဗျားတို့တွေရုပ်ရှင်စကားကားရတဲ့ခါမှာအများပြည်သူကိုစဉ်းစားပါကြည်ပါခင်ဗျားတို့သားသမီးတွေသူကြည့်လို့ရလားတင့်တော်လားမကောင်းလားကောင်းလားဟာဒီလောက်ပေါက်လို့ပဲသားတွေရိုက်မလားဆိုတော့ကိုယ့်အကူစဉ်းစားပါငွေရရေးတစ်ခုလုံးနဲ့လွတ်လွတ်တာလားကတော့ခင်ဗျားတို့ကငွေရရေးတစ်ခုလုံးနဲ့လွတ်တာဆိုခင်ဗျားတို့ပြည့်စံနဲ့မချောက်ဆိုတော့မမေ့ပါနဲ့ဒါလေးတစ်ခုတော့ကျွန်တော်ကြုံလို့ message ပေးတာပါနော်ပညာနဲ့ပြပါပညာကိုပညာနဲ့ပြပါတဘာကိုတဘာနဲ့ပြပါအရေးရှိရေးရှိနဲ့ပြပါငွေလိုရင်တော့ခတော့ပါရဖခင်စားပါဒီလိုပဲပြောရစီကျွန်တော်တို့ပြောချင်တယ်နော်အဲ့တော့လောက်ပါပဲအဲ့တော့အားလုံးပဲကိုရင်းစားစီရှိပါတိုင်းပြည်ပေါ်စေနာမထားပါသစ္စာရှိပါကိုယ့်နိုင်ငံသားအချင်းချင်းအပြန်အလှန်တပ်ဖြတ်နေကြတာကိုလက်ခုပ်လောဝါ TV ပြောနေတဲ့လူမိုက်လူရန်ကလူသက်အကြမ်းဖက်အာဘိသမားခမားဖြစ်နေကြလားဆိုတာကိုပြန်လည်မေးခွန်းထုတ်ပါလို့ပြောရင်းနဲ့ခွန်လိုက်ပါဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်နောက်ဆက်ရှင်ပါတယ်ခင်ဗျာ